တရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားရတဲ့အတိုင်းနဲ့သိကြပါစေ။သိတဲ့အတိုင်းနဲ့ဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတော့။တစ္ဆာတရားတော်တို့ကိုဟောကြားရ၌တစ္ဆာ၄ပါးမြတ်တရားတော်တို့ကိုသိယမကုသယံဘူးဉာဏ်တော်မြတ်ဖြင့်ကိုတော်တိုင်အကျဉ်းမဲ့ထိုးထွင်းသိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားတစ္ဆာဤဤအမြတ်ရှိတော်တို့ကိုတိုက်ကြွတော်မူဝိထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခမ်းမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2559ခုနှစ်တိုင်တိုင်အတော်ရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သောသံဃံသံဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြသိရှိနိုင်အောင်ယောဂီအပေါင်းတော်ကောင်းတို့အားလည်းယခုကဲ့သို့တပံပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေတဖခင်ကျေးဇူးရှင်နှင့်မွေသမီးခင်ကျေးဇူးရှင်ကြီးတို့၏ဂုဏ်ကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အေကမဟာပန္ဒိတဘုဂုတ်ဆရာတော်ဘုရားကြီးဤသီလဂုဏ်တမာတိဂုဏ်ပညာဂုဏ်တို့အားပူဇော်သောအဖြစ်၎င်းကျေးဇူးဆတ်သောအဖြစ်၎င်းဥသိဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသောမေဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စီတော်ဧဝဇ္ဇနောသရောဟောတို့တွင်တရားဟောတရားနာတရားအလူတော်မစခင်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအားပူဇော်သောအခြင်းဦးစဉ်ကလောကမှာကင်းကံဝါလူသဲဆုမကဖွင့်တော်မူသွားကြကုန်သောဘုရားရှင်တိုင်းဘုရားရှင်တိုင်းဤအဆုံးမဩဝါဒပါတိမောက်ဒေသနာတော်ဖြင့်ပူဇော်ပါမည်တို့တကာရမအပေါင်းတို့ကအာလုံးလက်အုပ်ချီအာယုံပြုတ်ပြီးတော့ယခုကတော့ကြားနာရတဲ့ဒေသနာသည်လောကမှာပွင့်သွားတဲ့ပွင့်ပြီးသားဘုရားရှင်တိုင်းဘုရားရှင်တိုင်းဤအဆုံးအမဩဝါဒစကားကိုငါတို့ဒီနေ့ကြားနာနေရပြီလို့ဒီလိုလေးအာယုံစိုက်ပြီးတော့ဦးဇင်းတို့တော်ကောင်းတို့တွေတရားပိုင်ရှင်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအားပူဇော်ကြရအောင်နမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တံသဗ္ဗဘာပတ္တအကရဏံကုသလတ္တဥပသမ္ပဒံသစိတ္တပရိယောတပနံဣတံဗုဒ္ဓနာသာသနံခန္တိပရမံတပောတိဋ္ဌိကနိဗ္ဗာန ံ ပရမံ ဝရံတိ ဗုဒ္ဓံ နဟိ ပပ္ပစီ တော ပရုပ္ပဂာတိ နသမနော ဟောတိ ပရံ ဝိဟေထယံ တော အနုပဝါတော အနုပဂာတော ပါတိ မောက္ခိသသံဝရော မတ္တိ ညုတ္တသဗ္ဗတသမိ ပန္တင်သသယနာတနံအတိစိတ်ေသအာယောဂောဣတံဗုဒ္ဓနာသာသနံ
Dabhapapata Alozongdo Akutoko Yang Akaranam Achimabhyujjindilagao Kutalata Kutoko Yang Upatambada Achimabhyujjindilagao Yang Tasita Pariyodabanam Achimimi Seiko Shusin Zijindilagao Ati Shi Ida Iya Soma Pondo Di Bouda Nam Pueno Mubi Jagondo Shindo Bouda Miaswa Paya Shindo I Tada Nam Chizwa Do Asoma Do Di Tite Ka Tikhan Jin Hu So Ado Kanti Kanti Tikhan Jin Kanti Di Paramam Miado Tapo Achindi Nibbanam Kiletama Nyeyejin Nibbango Paramam Miai Huye Bouda Miaswa Paya Shindo Di Varanti Horo Muja Go I Parupa Gandhi Turava Asako Tapsha Le Shido Du Di Pabazi Cho Yahami Di Va Bouda I Dabi Ta Tawaka Mi Di Na hi ho di sin zi ma phi Parandura vago vihi chayan do Ko sik pimpan ao Nyimpan naisa le chido du di Tamano Bouda I Dabi Ta Tawaka Mi Di Va sinalo nyi I chanda du di Na ho di ma phi Anubha vado Masa swe makeye jindhi lagao Anupa gato manyinze manese chindi lagao Pati mokhi achimu pshito Kaya wazi mano Tongli do tilaru nai Tamaro sa kaungzwa saungzi chindi lagao Bata dhamme swambo zin i Mati nyuta sa Atayishi go tidi i apshiti lagao Pantin sa tayanatanam Sinyaya pshita niya chao nai ni jindi lagao Adi siti siku asu ya jindi hudo Adi sita tika vada nai Ayoga sa loula piu jindi lagao Achi shi ita iya soma pondo go Bouda nam pueno mubi jagongo Shindo Bouda Miaswa Phaya Shindai Phaya Shindai Dodi Tada Nam Kaungzwa Matui Hocha Soma Do Muge Java Vigo Tati เกิดเป็นโลกรองโลกด้วยจะไม่เนี่ยตัตติยะเนี่ยเนี่ยผิดทีเนี่ยดิฐานะโกบาลุโกลาจักเตียนามะลุเตียบาลุโกลาจักนะเตียบาลุโกลาจักนะเตียติเจโลก็ดาลิดองบาลุไม่ผิดอ่ะอยู่เฉยไม่ป่าวล่ะ ตะเมียอย่างโลช่องอย่างมีไล่ลาจักล่ะเอ้ยตะเมียอย่างโลส่วนเนาะพุ่นนี่อ่ะยีเสียได้เปล่ามาแล้วไม่รู้กะเปล่ามาแล้วไม่รู้เปลี่ยนๆทะเปลี่ยนฉิมมีได้เนาะบาลูจินโลลาล่ะครับเอออุซินโลตรองก้องโลด้วยเตียอติดิค่ะโลอ่ะไม่โลอ่ะอุซินโลตรองก้องโลกู้กวยน่ะบาบาล่ะครับเอาไปโหราบาตากู้กวยดูสุยิ บาลุเตะละเนี่ยดูดิอ้ายอยู่ผีได้ลูกแน่ๆนี่เนาะดีเมโกนี่หาพุทธภาษาวันใดไม่ไสไม่ตั่วไม่ตุ่ไม่สุบเยเยยิ่งๆผีได้ยามเมโกนี่พุทธภาษาวันใดบาลุเตะตะเลลูกมีเมษวาพญาเยอสงมาเตียกูไล่นา
จิตท่องပြီးတော့နေသိมาเนี่ยพญาလို့ဖြေရမယ်ဟုတ်ပြီเนาะเจ้าสอพญาရဲ့အဆုံးအမတရားကိုไล่น่ะจิตท่องလို့ပြောရတာကဥစ္စေလို့သူတော်ကောင်းလို့ကိုးွယ်တဲ့ဘာသာမှာကိုးွယ်เสียဥစ္စေလို့သူတော်ကောင်းတို့အတွက်ကိုးွယ်เสียဘာရှိကိုယ်ခွေတရားယေတနာ၃ပါးကိုယ်ခွေတရားပါရှိလေယေတနာ၃ပါးယေတနာ၃ပါးပါတယ်လေပြောတော့မှာယေတနာ၃ပါးဟုတ်ပြီဘုရားယေတနာကိုကိုယ်ခွေရတာကမြတ်စွာဘုရားရဲ့တကူတော်ကိုကိုယ်ခွေတာလားဘုံတော်ကံတော်တွေကိုကိုယ်ခွေတာလားဟုတ်ပါဘူးဗျာမြတ်စွာဘုရားသည်ဥစ္စလို့တော်ကောင်းတို့အတွက်ယရဏထိုက်မထိုက်ဘာကြောင့်ယရဏထိုက်တာအဲအဆုံးမတွေပြီးခဲ့လို့ဘာတွေပြီးခဲ့လဲယရဏဆိုတာကိုကရတိရနေတိတိရတနာနစ်သက်အမြန်နိုးအယုံကြည်အနစ်သက်အမြန်နိုးအတန်ဖိုးထားအလို့ယရဏလို့ခေါ်တယ်ယရဏရဲ့ကိုယ်အင်းကအနည်းဆုံး၄ချက်တိယုံကြည်ထိုက်တဲ့အရာဖြစ်ရမလုပ်ထိုက်တဲ့အရာအဲ့တော့အခုမြတ်စွာဘုရားသည်ကုသလို့တော်ကောင်းတို့အတွက်ယုံကြည်ထိုက်သောပုဂ္ဂိုလ်ဖြစ်မဖြစ်မြတ်စွာဘုရားယုံတိုက်ပါတယ်လို့ဘာနဲ့သက်သေပြအေးအဆုံးမတရားမြတ်စွာဘုရားရဲ့အဆုံးမတရားတွေမရှိဘူးလားအဲ့တော့မြတ်စွာဘုရားရဲ့အဆုံးမတရားသည်ကုသလို့တော်ကောင်းတို့အတွက်ယုံတိုက်မယုံတိုက်ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်လို့ပြောတယ်ကောင်းကျိုးပေးမယ်လို့ပြောနော်ကောင်းတာဖြစ်မယ်လို့ပြောရင်မင်းတို့ကမ္မဝါဒီဒိဋ္ဌိဖြစ်ပြီးတော့နောက်ထပ်အလွဲကြီးလွဲဦးမှာအဲတော့ငါသင်ပေးနေတာအယံကာရောသင်နေတာမဟုတ်ဘူးပြီးပြီးရောသင်နေတာမဟုတ်ဘူးတိတိကျကျမှတ်မိအောင်အမြဲတမ်းပြောတယ်အယူအဆအမှားလွတ်အောင်လို့ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်ဆိုရင်အတ္တဝါဒီကာမဝါဒီဒိဋ္ဌိဖြစ်သွားမယ်အကျိုးပေးဆိုတာကအကျိုးပေးချိန်တန်မှအကျိုးပေးမှာအကြောင်းညီညွတ်မှအကျိုးပေးမှာဟုတ်ပြီနော်အဲ့တော့ကောင်းတာလို့လို့ကောင်းကျိုးပေးမှာကသူ့အချိန်နဲ့သူလာမှာမို့လို့ခုချက်ချင်းရကြင်မှလည်းရမယ်ရကြင်လည်းရမယ်နောက်တန်တရားမဆုံးသေးရစောင့်ကြင်လည်းစောင့်အောင်အဲ့တော့အကြောင်းမျိုးမျိုးကအကျိုးပေးချိန်ကိုစောင့်နေရတဲ့အတွက်အကျိုးပေးမှအမှန်ဖြစ်တဲ့အတွက်ကောင်းတာလို့ရင်ကောင်းကျိုးပေးမယ်မကောင်းတာလုပ်ရင်အဲကောင်းတာလုပ်ရင်တော့ကောင်းကျိုးပဲပဲမကောင်းတာလုပ်ရင်အဲ့လိုပေးတဲ့နေရာမှာအဲ့ဒီတရားသည်ဘုရားဘာသာကိုယုံကြည်တဲ့ပုဂ္ဂိုလ်တွေအတွက်ပဲမှန်တာလားဟင်ကိုမြတ်စွာဘုရားယုံတိုင်းမယုံတိုင်းဆိုတာအဲ့ဒါနော်မြတ်စွာဘုရားဟောခဲ့တဲ့တရားစီဗုဒ္ဓဘာသာဝင်နေအတွက်ပဲမှန်တာလားမှန်ပါပါဘုရားမြန်မာလူမျိုးအတွက်ပဲမှန်တာလားမှန်ပါပါဘုရားမြန်မာနိုင်ငံသားတွေအတွက်ပဲမှန်တာလားမှန်ပါပါဒါဖြင့်ဘုသူ့အတွက်မှန်တယ်အဲဗုဒ္ဓလောကေသဘုတ်ပန်တော်ဟိတာယသဗ္ဗပါဏိနံမြတ်စွာဘုရားပွင့်လာတာကသဗ္ဗပါဏိနံအလုံးစုံသောတတ္တဝါတို့ဤဟိတာယအကျိုးငါလို့ဆိုထားတဲ့အတွက်မြတ်စွာဘုရားစကားသည်အဆုံးမတရားသည်တလောကလုံးနဲ့ဆိုင်မဆိုင်တဘာဝဝရှာမကြအဲ့မြတ်စွာဘုရားဘာလို့ယုံတိုက်သလဲဆိုမြတ်စွာဘုရားသိတော်တရားမြတ်စွာဘုရားဆုံးမခဲ့တော်တရားစီလောကတဘာဝအမှန်တရားတွေဖြစ်နေလို့ဘာလဲလဲအဲ့ဒီတရားသာမဟုတ်ခဲ့ရင်သူ့ကိုတို့ကဘုရားလို့ကိုးကွယ်စရာအကြောင်းမရှိဘူးမြတ်စွာဘုရားကိုကိုးကွယ်ရတာကဒီတရားတော်ကြောင့်ရှင်းလားအဲ့ဒီတရားကလည်းတလောကလုံးနဲ့ဆိုင်မဆိုင်တဘာဝဟောကြမကြကောင်းတာလို့ရင်မကောင်းတာလို့ရင်အဲ့ဒါမြတ်စွာဘုရားကပြောလို့အကျိုးပေးတာလားဒီနေ့ဗုဒ္ဓဘာသာကိုမယုံကြည်တဲ့ခမည်းတော်နဲ့လူမျိုးချင်းမတူတဲ့လူမျိုးတစ်မျိုးမျိုးကကောင်းတာလို့ရင်ကောင်းကျိုးပေးမလားမပေးဘူးလားခုခမည်းတော်ကဗုဒ္ဓဘာသာလို့ပြောပြီးတော့မကောင်းတာလို့ရင်เออพุทธภาษานี่ไม่กังจูไปมั้ยล่ะหึเออพุทธภาษาผิดน่ะไม่ผิดน่ะเนี่ยทายได้ล่ะไม่ทายหรอกกังน่ะลงยังไม่กังน่ะลงยังตะโลกะลงเนี่ยทายไม่ทายตะบาวาแล้วจะไม่จะหม่ำย่อหม่ำมา
အဲ့တော့လောကသဘာဝအမှန်တရားကိုမြတ်စွာဘုရားကိုယ်တိုင်ကမသိဘူးလားဦးဇင်းတို့တော်တို့သိအောင်ရောမဟုတ်ခဲ့ဘူးလားအေးဒါကြောင့်မြတ်စွာဘုရားစီယုံနိုင်မယုံနိုင်အေးမြတ်စွာဘုရားစီဘာလို့ယုံနိုင်တယ်လဲဘာကြောင့်ယရနာထိုက်တယ်လဲလို့မေးရင်လောကသဘာဝအမှန်တရားကိုကိုယ်တော်တိုင်သိမြင်ဟောကြားဆုံးမတော်မူခဲ့လို့ပါဘုရားမှတ်ထားနောက်သူများမေးရင်တော်တော်လက်လက်ထက်ထက်မြက်မြက်ဖြေနိုင်အောင်ခုနကလိုဆွတ်အနာမကြတွေဖြစ်ပြီးတော့ငုတ်တုံမေ့နေကြမှာစိုးလို့เนาะမြတ်စွာဘုရားစီဘာကြောင့်ယရနာထိုက်လဲလောကသဘာဝအမှန်တရားကိုကိုတော်တိုင်သိမြင်ဟောရှားဆုံးမတော်မူခဲ့လို့ပါဘုရားပြန်ပြောမှတ်မိလားအော်အဲ့တော့နေ့တရားတော်တရားတော်ကလည်းဘာကြောင့်ယရနာထိုက်တယ်လဲလို့မေးရင်ဒါခုနတိုင်းဖြေရုံပဲလောကသဘာဝအမှန်တရားဖြစ်နေလို့ပါခင်ဗျာဦးဇင်းတို့တော်အောင်လို့ယုံကြည်ကိုးကွယ်တဲ့ကတရားစီကိုယ်အတွက်ပဲမှန်ပြီသူများအတွက်မမှန်တဲ့တရားလားတလောကလုံးအတွက်မှန်မမှန်သဘာဝရောကြမကြအခုမြတ်စွာဘုရားဟောခဲ့တဲ့တရားမှာယုတ်တရားနဲ့နန္တရားတလောကလုံးမှာရှိတာယုတ်နဲ့ကဲဒီပြန်ပါရှိသေးတော့ကြိုက်တဲ့သိပ္ပံပညာရှင်ရှားခိုင်းဟုတ်ပြီနော်ကြိုက်တဲ့လောကရဆရာတွေရှားခိုင်းကြိုက်တဲ့ဘုရားရှင်ကိုလိုက်ရှားခိုင်းနောက်ဆုံးတွေ့ရမှာဘာပဲရှိအဲ့ယုံနံကောမြဲသလားမမြဲပါဘူးဘယ်ယုံဘယ်နံမြဲသလဲမမြဲပါဘူးရသော်ဘုရားမမြဲဘူးလို့မဟုတ်ဘူးလားတလောကလုံးမှာရှိတာလဲမမြဲတာပဲရှိဟုတ်ပြီနော်ဒါဖြင့်လောကသဘာဝအမှန်တရားတွေဟုတ်မဟုတ်ဒါကြောင့်ယုံကြည်ကြိုက်တဲ့နှစ်သက်တိုက်တဲ့မျက်နှိုးတိုက်တဲ့တံပိုးတိုက်တဲ့အရာတွေမှာပါမပါအဲနှစ်သက်တယ်ဆိုတာကြားလိုက်ရသိလိုက်ရတာနဲ့ခုံမင်းနှစ်သက်เสียလူချင်းเสียတတ်မဲ့เสียဒါနှစ်သက်တာမျက်နှိုးတယ်ဆိုတာထာဝရသိမ့်ထားတာဒီတရားဒီအမှန်တရားကိုယ့်ကိုအကျိုးပြုမဲ့တရားလို့ယုံကြည်ချက်နဲ့အတူထာဝရမျက်မျက်နှိုးနှိုးသိမ့်ထားတာဘယ်တော့မဆိုကိုယ်နဲ့မကွာထောင်ထားတာအဲ့ဒါမျက်နှိုးတာနှစ်သက်တာနဲ့မျက်နှိုးတာမတူဘူးနှစ်သက်တာတနာယူတာမျက်နှိုးတယ်ဆိုတာခါဝရမျက်မျက်နှိုးနှိုးဆောင်ကျင်းပြီးတော့တသက်တာလုံးတသက်တရာလုံးအတွက်မျက်မျက်နှိုးစွာဆောင်ကျင်းထားတာကိုဒါမျက်နှိုးတယ်ခေါ်တယ်ရှင်းလားခုတရားကိုကြိုက်တယ်ကြိုက်တယ်တို့ကမတရားမှုကိုမကြိုက်ဘူးဆိုတော့မတရားမှုကိုမကြိုက်ဘူးလို့နှုတ်ကသာပြောနေတာလက်ကလုံနေတာတခြားဆိုရင်ဒီပုဂ္ဂိုလ်ကတကယ်မျက်နှိုးတဲ့လူလူပြောလို့မရဘူးမတရားတာတို့ကမကြိုက်ဘူးဆိုသူကိုယ်တိုင်လုံးတော့မတရားလာတယ်ကြီးလုံးရှင်းလားသဘောပေါက်သလားကဲဒါဖြင့်တရားတော်စီလေယရနာထိုက်မထိုက်ကဲဒီဘက်ကတန်ခါယရနာဘာယရနာလဲတန်ခါဟောယရနာထိုက်မထိုက်ဘာလို့ထိုက်အဲတန်ခါဂုံတွေကိုယွတ်ကြည့်လိုက်သုပတိပန်တော်ဆိုးဆိုးဆိုးရပြီရပြီခဘကအာဟုနာအာဟုတွေနေနေဟုတွေအသာထားအရေးကြီးတာအဲ့ဒီ၄ချက်သုပ္ပတိပါဏဥသုပ္ပတိပါဏညာယပ္ပတိပါဏသာမိစိတ်ပ္ပတိပါဏမရှိဘူးလားနောက်ကဘဂဝါတော်သာဝကသံဃောဆိုတာဘဂဝါတံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအဆုံးမှအတိုင်းသုပ္ပတိပါဏကောင်းစွာကျင့်ဆောင်တော်မူသောကြောင့်တန်ခါဥသုပ္ပတိပါဏဖြောင့်မတ်စွာကျင့်ဆောင်တော်မူသောကြောင့်တန်ခါညာယပ္ပတိပါဏမှန်စွာကျင့်ဆောင်တော်မူသောကြောင့်တန်ခါသမိစိတ်ပြိပန္နလျော်စွာချစ်ဆောင်တော်မူသောကြောင့်တန်ခါအဲ့တော့လောကသဘာဝအမှန်တရားကိုချစ်ဆောင်တော်မူသောကြောင့်သူပါလို့ခေါ်အဲ့တော့တန်ခါကိုဘာကြောင့်ယုံကြည်တိုက်တယ်လဲယရနာထိုက်တယ်လဲလို့မေးရင်လောကသဘာဝအမှန်တရားကိုချစ်ဆောင်တော်မူသောကြောင့်ပါဖျားလို့ဖြေလိုက်ဟုတ်ဘူးလားအဲ့တော့ဒါအားလုံးချုပ်ပြီးပြောရရင်ဦးဇင်းတို့တော်ကောင်းတို့ကိုးကွယ်တာယရနာဘယ်နှပါယရနာ၃ပါးကိုးကွယ်ပြီးတော့ယရနာ၃ပါးစီကတို့ပါရအဆုံးမတရားတွေမရဘူးလားဟဲ့ဖြေစမ်းအားလုံးယရနာ၃ပါးစီကပါရတယ်အဲ့လိုထုံပေးပြီးကတ်တက်တက်တွေမကြိုက်ကျောကအာဒီအာသတပည့်တွေမသိဉင်ဘူးပြနော်ဒီလောက်ထုံစရာအကြောင်းကြည့်ဘူးဒီမှာဒီလောက်ပြောထားပြီးပြီယရနာ၃ပါးစီကတို့ပါရအဆုံးမတရားတွေမရဘူးလားအဲ့တော့အဲ့ဒီအဆုံးမတရားတွေဦးဇင်းတို့တော်တော်ကောင်းတို့အတွက်အကျိုးရှိမရှိ
ကံဖို့ရှိမရှိအဲ့တော့အဲ့ဒီဆုံးမတရားဟာငါတို့အတွက်ဘာလို့ရမတရားလဲနိုင်ငံချင်းသုံးတော့ဘာဖြစ်လို့အဲအဲ့တော့ကုသတော်ကောင်းတို့မှာတာရေးသမီးရေးစီးပွားရေးလူမှုရေးနိုင်ငံရေးကိစ္စအဝါဝါမရှိဘူးလားအဲ့ဒီကိစ္စအဝါဝါအားလုံးဘယ်ရေးဖြစ်ဖြစ်အောင်မြင်ခြင်းရေးဘာနဲ့လုံးမအောင်သားရေးသမီးရေးစူဝါရေးလူမှုရေးနိုင်ငံရေးဘယ်ရေးဖြစ်ဖြစ်ဘာနဲ့ဆောင်ရအောင်လို့အဲ့တော့ခမရစွာဘုရားရဲ့အဆုံးအမတရားစီခမရတို့အတွက်ပြစ္ဆုတ်ပံတန်တရားနှစ်ဖြာတော့အကျိုးကိုဆောင်နိုင်မဆောင်နိုင်ဒါဖြင့်အာကိုတိုက်အာမကိုတိုက်အဲ့တော့ယန္နာ၃ပါးကိုးွယ်တော့တို့အတွက်အာကိုစရာမရဘူးလားအဲ့လိုမိကုံးမျိုးကိုမေးပြီးအဲ့ဒီမိကုံးမျိုးကိုဖြေနေရတာအောက်တန်းအကျဆုံးလို့မှတ်ထားရှိရတယ်အကုန်လမ်းကြောင်းပေးမှလိုက်တတ်တယ်မကြောင်းမလိုက်တတ်ဘူးအဲယန္နာသုံးပါးကိုကိုယ်တော့ဘာရရသလို့ဆိုရင်တကယ်တော့အားထားစရာရပါတယ်ဘုရားဘဝအတွက်တန်တရာအတွက်ကိုဘဝကိုအောင်မြင်အောင်တည်ဆောက်ဖို့လဲဘာနဲ့တည်ဆောက်မှရမလဲတရားမြတ်စွာဘုရားအဆုံးအမတရားမပါဘဲနဲ့ဘဝကိုအောင်မြင်အောင်တည်ဆောက်လို့မရဘူးတန်တရာရေးမှအောင်မြင်ခြင်းရင်လဲဘုသူ့ဆုံးမနဲ့မှရမယ်အဲ့တော့ဘယ်အရေးဖြစ်ဖြစ်မင်းတို့အခုလောကမှာကြုံတွေ့နေရတဲ့လောကရန်တရားအားလုံးကြုံတွေ့နေရတဲ့အာယုံအားလုံးဒီနေ့သားရေးသမီးရေးစီးပွားရေးလူမှုရေးနိုင်ငံရေးကစဘယ်အရေးဖြစ်ဖြစ်ဒီဓမ္မနဲ့လျော်တဲ့အသိမရှိရင်အဖက်ဖက်ကကြာရှုံးမယ်လို့မှတ်ရအောင်တော်ပါလားအဲ့တော့သူတော်ကောင်းတို့သူဦးဇင်းတို့အတွက်တကယ်အားထားရအမှန်ဒီပါလေအဲ့ဒီတရားဘယ်ရရယရနာ၃ပါးကရတယ်ခရား၃ပါးတခုလည်းမပြောနဲ့ဒီမှာ၃ခုခြားထားတာလကားခြားထားတာမဟုတ်ဘူးဘုရားနဲ့လည်းတို့လားဘုသူကြောင့်ရလားတန်ခါကြောင့်ရလားတန်ခါပယ်လို့ရလားမြတ်စွာဘုရားပယ်လို့ရောတရားတော်ဟာဘုသူကြောင့်ဖြစ်တယ်မြတ်စွာဘုရားကြောင့်သိတာဒီတရားငကိုကရရှိတယ်တရားဘုရားမပွင့်လည်းရှိတယ်ပွင့်လည်းရှိတယ်ဒါကြောင့်မြတ်စွာဘုရားသာသနာကိုဘယ်သူမှဖျက်လို့မရဘူးစိတ်မပူကြနဲ့လို့ပြောတာတောင်အောင်မြောက်အောင်အောင်ပြီးတော့သာသနာဘယ်သူမှဖျက်မလို့လို့ဟိုလူလာဖျက်မလို့လို့ဒီလူလာဖျက်မလို့သူမှဖြစ်ဘူးနင်တို့ယုံကြည်ယုံကြည်ချက်မရှိရင်နင်တို့ရင်ထဲမှာပြက်နေပြီသားဟောပါလားဘုရားဆုံးမကိုယုံကြည်ချက်မရှိဘဲနဲ့မှုသားပြောတာအပြစ်မရှိပါဘူးသူများသားမင်းအပြစ်မအပြစ်မရှိပါဘူးသူများသက်သက်အပြစ်မရှိပါဘူးလို့ခမည်းတော်ယူဆပြီးတော့လုံနေရင်အဲ့ဒါသာသနာခမည်းတော်မှာကွယ်နေပြီရှင်းလားသာသနာပြည့်ရိုးထုံးစံမရှိဘူးသာသနာကွယ်တဲ့အချိန်နဲ့သာသနာထုံးကားတဲ့အချိန်နှစ်မျိုးပဲရှိတယ်ဟောပါလားရသော်ဖះအဆုံးမမသိကြပဲနဲ့နင်တို့ဗုဒ္ဓဘာသာဘလို့ခံယူချခံတာဘလို့ဖះနေဘလို့တဲတဲចောင်းနေဘလို့ဆောက်ဆောက်နင်တို့ယင်ထဲမှာဖះတရားမကင်းရင်သာသနာနဲ့တွေ့သူလို့ပြောလို့ရှင်းမလားအဲ့တော့ယရဏဘဏ္ဍပါရှိတာ၃ပါးကတဘာဘာပြစ်ပယ်လို့မရဘူးတရားကိုကိုးကွယ်တယ်ဆိုပြီးတရားတစ်ခုတည်းကိုးကွယ်မယ်ဖះမပါလို့ရမလားတရားဘုသူကြောင့်သိတာရသော်ဖះကြောင့်သိတာအဲ့ဒီရသော်ဖះနဲ့တို့နဲ့ရောတွေ့တယ်လားအခုခင်ဗျားတို့တရားသိခွင့်မရဘူးလားဘုသူကြောင့်ရတာလားဒါကြောင့်မလို့တို့အတွက်ကိုးကွယ်စရာယတနာဘဏ္ဍပါဒီထက်ရှော့လို့လည်းမရဘူးဒီထက်တိုးစရာလည်းမရှိဘူးကိုးကွယ်စရာလို့ပြောရင်ယတနာ၃ပါးတိတိကျကျအချိန်မရွေးတရင်လို့ထားမဖြေလိုက်ရှင်းလားစိတ်ရဲ့အားနဲ့ခင်ဗျားတို့လူတုပရိသတ်နဲ့ကျုပ်ရဲ့ကျမ်းမာရေးချေနေတဲ့အော်မရမှာမို့လို့အော်နေတာနော်ဥက္ကမေကတခါတရားပလင်မောခေါ်တော့ဒေါသတွေကြီးတာတချို့ပြောဒေါသကြီးတာမဟုတ်ဘူးငါဟောရတဲ့ပြည့်တက်လည်းလာကြည့်ဦးသူတို့တက်ထားတဲ့တက်ကြိုးကြောင်နေလည်းလာကြည့်ဦးနော်ဘလို့អော်လုံးမှာအတန်မထွက်တဲ့စက်ဒီဟုတ်ပြီနော်အဲ့တော့ငါអော်တော့တာអော်တယ်ပြောတာပြောជីနဲ့ချင်းជីနဲ့မជីနဲ့ချင်းမជីနဲ့နော်မင်းဟာអော်မှမရပါနဲ့အဲ့တော့ဒီလိုကတ်អော်ရရင်ဆောင်းပေါက်တွေကြွားကုန်တော့မယ်သိလားဟောရေတော့မှငါသိတယ်အဲ့တော့အားလုံးနော်ပေါ်နေရတာဒေါသဖြစ်လို့မဟုတ်ဘူးမင်းတို့ကိုစူးစူးနစ်နစ်သိစေချင်လို့လို့မှတ်ထားပါရှင်းမလားရတနာဘဏ္ဍပါဦးဇင်းတို့သူတော်ကောင်းတို့ရဲ့ကိုးကွယ်ရလို့မင်းရင်ဘယ်လိုဖြစ်မလဲရတနာ၃ပါးကလုံးဝယော့လို့မရဘူးထမ်းလည်းမတင်လိုက်နဲ့တချို့ကအနန္တောနန္ဒ၅ပါးနဲ့မဆိုင်ဘူးကိုးကွယ်ရထဲမှာမိဘဆရာမပါဘူးကျေးဇူးရှင်ထဲမှာပါပေမဲ့ကိုးကွယ်ရထဲမှာမပါဘူးရှင်းလားသူကုန်ကျေးဇူးနဲ့သူရှိတယ်
ရောလို့မရဘူးဟုတ်ပြီနော်ဒါဖြင့်ဆရာခုနကကြောတော့မိဘဆရာဘာလို့ထည့်ကြောတာလဲဆိုကျေးဇူးရှင်တွေကြောတာဟုတ်ပြီနော်ကဲကောင်းပြီအားလုံးတို့မှာကိုးကွယ်ရာယရဏဘာနှစ်ပါးပါလိမ့်လေယရဏလေးတော့ထည့်ပြောလေးငပြင်းနေရဲ့ဖယားယရဏယရဏသုံးပါးကိုယ်ွယ်တော့တို့အတွက်ပါရတယ်အာထာယတရားရပါတယ်ဖယားညံပြောအခုခမည်းတော်သာယေသမီးယေစီးပွားယေလူမှုယေနိုင်ငံယေဘယ်ယေဖြည့်ရှင်းဖြည့်ရှင်းဘာနဲ့ဖြည့်ရှင်းမအောင်မလဲရှင်းသလားတရားမပါတဲ့ရေဘယ်ရေးမှအောင်မြင်တယ်လို့အဲ့ဒါလေးကိုဒုံလဘတရား6ပန်းနဲ့ဦးဇင်းတို့အရင်ဆုံးတို့တော်ကောင်းတို့ကိုရှင်းဦးစွာရှင်းလင်းပြပါမယ်ပြီးမှလိုအပ်တာဆက်ပြောတာပေါ့ပြောစရာတွေကတော့အချိန်ကနေအများကြီးပဲမနေ့ကလာဖို့မှဦးဇင်းတို့အကြောင်းမကြီးညွတ်တော့မလာပြလိုက်တဲ့အတွက်နော်လိုအပ်ချက်တွေအများကြီးဖြစ်သွားတယ်အဲ့တော့ဦးဇင်းတို့အခုလောလောဆယ်မှာဦးဇင်းပြောပြချင်တာလေးတစ်ခုနဲ့တွဲချင်လို့လောကမှာမြတ်စွာဘုရားပွင့်မှုရာလဲခဲရင်လေလောကမှာဒါဆက်ကနိဗ္ဗာန်အင်္ဂုတ်္တပါဠိတော်နော်အရှင်မြတ်တိအာလုံးသိဖို့ရာစာမှာကဆက်ကနိဗ္ဗာန်အင်္ဂုတ်္တပါဠိတော်ပါတုဘာဝတုတ်ဆိုပြီးတော့လာပါတယ်အဲ့တော့အဲ့ဒီမှာဒုတိယမြတ်စွာဘုရားရဲ့တရားတော်ကိုဟောတတ်တဲ့ပုဂ္ဂိုလ်နဲ့တွေ့ဖို့ရာလဲခဲရင်လေနံပါတ်3အခုခမည်းတော်လူဖြစ်နေတဲ့မေတိမဒေတာမေတိမဒေတာဆိုတာဖယားယဟန္တာပစ္စေကဗုဒ္ဓမစိတ်သုံးတဲ့အယဟုတ်ပြီနော်ခုခမည်းတော်လူဖြစ်နေတဲ့ဒီကဘာဇဗုဒ္ဓိပါလက်ရတောင်ကျွန်းဆိုတဲ့ဟောဒီဒေတာလေဘယ်သောခံမအရိယမစိတ်သုံးတဲ့ကဒေတာလို့မှတ်ထားပါရှင်းလားဒီလိုအယမှာလူဖြစ်ဖို့လေခဲရင်တော့ဣန္ဒြိ6ပါးကြည်လင်မှုလဲခဲရင်လေဣန္ဒြိ6ခုပါဆိုတာမျက်စိနားနာလျာကိုယ်စိတ်မရှိလားမျက်စိကြည်ကြည်လင်လင်နားကြည်ကြည်လင်လင်နှာခေါင်းကြည်ကြည်လင်လင်ဟုတ်ပြီနော်ဒီဒွါရ6ပောက်ကဣန္ဒြိထက်မြက်နေမှတရားတော်နဲ့တွေ့နိုင်တဲ့အစွမ်းရှိအဲ့ဒီအိန္ဒြေတဘာဘာညံ့နေရင်တရားနဲ့တွေ့ဖို့ခဲရင်ပြီလို့မှတ်ထား။ဒါပြင်အိန္ဒြေ6ပါးညီညွတ်ဖို့ရောလွယ်သလား။အေးအဲ့ဒါလည်းခဲရင်နေ။နောက်ဆွတ်အထုံထိုင်းညံ့ဖြင်းတဲ့ပုဂ္ဂိုလ်မဖြစ်ဖို့ရလဲခဲရင်နေ။ဖြစ်ဖို့မဖြစ်ဖို့ရနော်။ထုံထိုင်းတယ်ဆိုတာအမှန်တရားကြီးဘယ်လောက်ချပြလို့ပြလို့ပါကိုကိုတသက်လုံးနှိမ့်ဆက်ထားတော့နှိမ့်ဆက်မှမသိတဲ့ကောင်တွေလူပေါ့ကွာအယူယူပြောရင်ဒါပဲဟုတ်ပြီနော်တသက်လုံးဖိနှိမ့်ချုပ်ချယ်နှိမ့်ဆက်ညင်ပန်းပြီးတော့လူမျိုးကောဘာသာသာသနာကောနိုင်ငံကောဘာမှရစရာဖြစ်အောင်ဖြတ်ထားတဲ့လူတော့ကျေးဇူးရှင်လုံနေတဲ့ကောင်တွေရှိသေးတာပေါ့အဲ့လိုထုံထိုင်းညံ့ဖြစ်တဲ့ကောင်သစ္စာတရားနဲ့အဝေးကြီးပဲမှတ်သားထားရှင်းလားသဘောပေါက်လားငါလည်းအဲ့လိုတဲ့ပဲရှင်းတယ်အဲ့တော့ထုံတိုင်းညံ့ဖြင်းတဲ့ပုဂ္ဂိုလ်မဖြစ်ဖို့ရလဲခဲရင်တဲ့တွေ့ဝင်နေတတ်တယ်အမှန်တရားကိုတွေ့ဝင်နေတတ်တယ်ဟုတ်ပလားအခုတော်တော်ကတော့၅ပါးသီလလုံခြုံဖို့လိုအပ်လို့อ่ะအဲ့ဒီ၅ပါးသီလလောက်ကိုအမြင်ကြီးကြီးလေးလေးမရှိဘဲနဲ့နော်သူများသက်သက်တာအပြစ်မရှိပါဘူးသူများသားမယားပြင်မာတာအပြစ်မရှိပါဘူးမူသားပြောတာအပြစ်မရှိပါဘူးသူများပစ္စည်းခိုးတာအပြစ်မရှိပါဘူးဆိုတော့ပုဂ္ဂိုလ်တွေတမုံကြီးရှိသေးတယ်သေရင်သေရတော့အပြစ်မရှိပါဘူးမလီကွာအရင်လေးတောက်တာမြတ်ကွာအကွက်ပေါ်တောက်တာမဖြစ်တော့ဘယ်သူမှပြဿနာလောက်တာမဟုတ်ဘူးမလဲအပြစ်မရှိပါဘူးဆိုတော့ကောင်တွေရရှိသေးတယ်။အဲ့ဒါထုံထိုင်းဆွန့်အနေနဲ့ပုံကိုယ်တွေနဲ့တူတူပဲတဲ့။ရှင်းမလား။မြတ်စွာဘုရားကအပြစ်ရှိတယ်လို့ပြောထားတဲ့အရာကိုအပြစ်မရှိဘူးလို့ယူပြီးဆိုကြတဲ့ဒီပုံကိုယ်လမ်းမှာမော်လျှောက်ဖို့မဖြစ်တော့ရုံတော့ဥသာမှတ်ထားလိုက်တော့။အဲ့ဒါနံပါတ်6ကုသိုလ်တရားကိုအစင်မြတ်နိုးတတ်တဲ့လူဖြစ်ဖို့ရလေ။ခဲနေအမြဲတမ်းကုသိုလ်ကိုပဲလိုချင်နေတယ်ကုသိုလ်စိတ်ပဲဖြစ်ချင်နေတယ်အကုသိုလ်စိတ်ပါတိတ်ကြောက်နေတယ်ကုသိုလ်ဖြစ်ဖို့အရေးကိုပဲအမြဲအာယုံစိုက်နေတယ်ပုဂ္ဂိုလ်ဖြစ်မှသာလျှင်ခမည်းတော်ကျုပ်တို့လိုချင်တဲ့နိဗ္ဗာန်ကိုရောက်မှာအဲ့ဒီလိုမှမဟုတ်ပဲကုသိုလ်ကိုမျက်နှိုးတဲ့လူမဖြစ်သေးသေးဘူးခမည်းတော်တို့လူ
ဟောဒီလောကတန်တရားတွေကလွံ့မြောက်မှုဆိုတာမရနိုင်ဘူး။နောက်အာထာယအမှန်လေမရ။အဲ့တော့ဒုံလဘတရားဘယ်နှပါလဲ ?6 ပါးမှာနံပါတ်1မြတ်စွာဘုရားသာသနာနဲ့မြတ်စွာဘုရားပွင့်တဲ့အခါနဲ့ကြုံဖို့ခဲတယ်လို့မပြောဘူးလား။အခုလောကမှာတော့ဘုရားမပွင့်ဘူးလား။အဲ့တော့လောကမှာပွင့်နေပေမဲ့ခင်ဗျားတို့ကျုပ်တို့ယင်ထဲမှာဖျားမပွင့်ရင်ဘုရားသာသနာနဲ့ကြုံပြီလို့ပြောလို့အဲ့တော့ဖျားပွင့်တယ်ပွင့်တယ်ဆိုတာအပြင်မှာပွင့်ဖို့လိုရင်းလားယင်ထဲမှာပွင့်ဖို့လိုရင်းလားဒါဖြင့်ခင်ဗျားတို့နှလုံးသားထဲမှာမြတ်စွာဘုရားအဆုံးမမရောက်မချင်းဘုရားပွင့်တယ်လို့ပြောလို့နားလည်ပြီလားဘုရားပွင့်တယ်ပွင့်တယ်အပြင်မှာဘယ်သူပွင့်နေပွင့်တယ်ခင်ဗျားတို့နှလုံးသားထဲမရောက်ရင်ဘုရားပွင့်တဲ့ကာလလို့ပြောလို့ရှင်းမလားဒါပြန်ခင်ဗျားတို့ရေးခင်ဗျားတို့အတွက်ကိုကိုကိုအိမ်ပြန်ရောက်ရင်မေးကြငါတို့အတွက်ဘုရားပွင့်ပြီလားဟုတ်ပလားပါတယ်ရှင်းသလားကိုရင်ထဲမှာဘုရားအဆုံးအမဘယ်လောက်ရောက်နေပြီလဲမြတ်စွာဘုရားရဲ့အဆုံးအမကိုဘယ်လောက်တန်ဖိုးထားနေပြီလဲဟုတ်ပလားမြတ်စွာဘုရားကတော့လောကမှာဘုရားပွင့်ဖို့ခင်းရင်လေဟုတ်တယ်အဲ့ဒီအဆုံးမကလေးကိုပဲကိုဦးဇင်းတို့ထဲထဲဝင်ဝင်ယူရည်လောကမှာပွင့်သွားတာဂင်းငါဝါလူတဲဆုမကနောက်တစ်ခါအခုခမည်းတို့ကျုပ်တို့ဖြစ်နေတဲ့ဒီမြေမဟာဟောရီကဘာဟာပညာရှိတဲ့တတ္တဝါအများမြတ်နိုးတဲ့ကဘာဘုန်းရှင်ကံရှင်ပါရမီရှင်ဖရာအလောင်းတွေပိစိကဗုဒ္ဓအလောင်းတွေအကသာဝကမဟာသာဝကအလောင်းနေရာတွေသူတော်ကောင်းတွေမစွန့်လွတ်တဲ့အရာဘာကြောင့်လဲမင်းဟောဒီကဘာကြီးရဘယ်သောအခါမှယဟန္တာမစိတ်ကုန်းဘူးလေရှင်းမလားဒါဖြင့်ဒီလိုအရက်မျိုးမှလူဖြစ်ဖို့အခဲရမလားအဲ့တော့ဒီလိုအခုအရဆိုတော့အခုယဟန္တာမစိတ်သုံးတဲ့အရဆိုတော့ယုံညံ့တဲ့အရလားမြင့်မြတ်တဲ့အရလားမြင့်မြတ်တဲ့အရ။ဟောဒီမြေဒီကဘာကိုကမြတ်သောမြေဖြစ်နေတယ်။အဲ့တော့မြင့်မြတ်သောနေရာဌာနမှာကောင်းမှုကုသိုလ်တွေများစွာမဖြစ်နိုင်ဘူးလား။ကောင်းမှုကုသိုလ်များစွာဖြစ်နိုင်သလိုကြီးမားတဲ့အကုသိုလ်လည်းအရိယူပကကံအရိယာပြစ်မှားတဲ့ကံဆိုတာအရိယာဖြစ်ထွန်းတဲ့အရာမှာပဲရှိတယ်သဘောပါလားမြတ်စွာဘုရားကိုသွေးသိမ့်တဲ့အောင်တည်အောင်လုပ်တဲ့ကံဆိုတာဘုရားပွင့်တဲ့ဒေသမှာပဲရှိတယ်ကျန်တဲ့ဒေသမှာမရှိဘူးဟင်သဘောပါလားတန်ခါသင်းခွဲတဲ့ကံကြီးဆိုတာတန်ခါရှိတဲ့အရာမှာပဲဖြစ်တာဗျသဘောပါလားမြတ်စွာဘုရားရဲ့တပည့်သားတန်ခါဆိုတာဂိုင်းမရှိဘူးကနမရှိဘူးဝါဒဆွဲမရှိဘူးကနဝိမုတ်ဝါဒဝိမုတ်ဂိုင်းဆွဲကနဆွဲဝါဒဆွဲလွတ်မြောက်နေလို့တန်ခါလို့ခေါ်တာတန်ခါလို့ဖြစ်လာရင်အမျိုးຫນွယ်ဆိုတာလည်းမရှိတော့ရှင်းလားသဘောပေါက်သလားအိန္ဒိယနိုင်ငံမှာမြတ်စွာဘုရားပွင့်တော့လူမျိုးຫນွယ်တွေဇက်မြင့်ဇက်နှိမ်မျိုးစုံရှိဒီနေ့သာသနာဘောင်ကိုဝင်လိုက်တာနဲ့သာကီຫນွယ်ဝဘုရားသားတော်ဖြစ်သွားပြီဘယ်အຫນွယ်နဲ့မှမဆိုင်တော့ဟောပေါက်လားခြေရောခြေနဲ့သလားအဲ့ဒါကိုဂိုင်းဆွဲကနဆွဲဝါဒဆွဲခွဲလိုက်ပြီဆိုကြတဲ့ကတန်ခါသင်းခွဲတဲ့ကံဟာလဲတန်ခါရှိရာအရမ်းမှာပဲခြိုက်တတ်တယ်လို့မှတ်ပါဟောပါလားအဲ့တော့အကောင်းဆုံးကုသိုလ်ကံတွေရနိုင်သလိုအဆိုးဆုံးအကုသိုလ်တွေလည်းဖြစ်သွားနိုင်သေးတယ်ဆိုတာမမေ့ကြပါနဲ့ဟောပေါက်ပြီလားအဲ့မြတ်စွာဘုရားရဲ့အဆုံးအမတွေကိုအစဉ်လိုက်နာဖို့လိုအပ်မလိုအပ်အဲ့တော့ကိုယ်ယင်ထဲမှာဘုရားမပွင့်သေးရင်အမားတွေကျူးလွန်ကြအောင်ပဲဆိုတာသိကြဘူးလားသိပါဘူးဒါပေမဲ့အမတန်ကြောက်စရာမကောင်းဘူးလားသိပါဘူးအဲ့တော့အမားတန်တရားတွေကလွတ်အောင်ယင်ထဲမှာဘာပွင့်ဖို့လိုဘုရားပွင့်ဖို့ဆိုရင်အရင်ဆုံးပါလို့အောင်အေးမြတ်စွာဘုရားအဆုံးအမကိုသိအောင်လုပ်ရပါမယ်ခင်ဗျာဗုဒ္ဓဘာသာဝင်တိုင်းဗုဒ္ဓဘာသာဝင်တိုင်းယရဏမြတ်သုံးပါးကိုတကယ်ယုံကြည်လေးစားတန်ဖိုးထားပါတယ်ဆိုရင်တိ
เมียสวาพญาเยอสงมาเตียโกตีเอาเนาะเปลี่ยนเปียวตีเอาเลยยะปาเมพญาเอโลพี่เปลี่ยนเปียวอสงมาเตียโกสุราเทวเตียโกสุราเลยเปลี่ยนเปียวเมียสวาพญาเยอสงมาเตียโก จีนได้มั้ยล่ะตีในยုံน่ะปี่สมมุล่ะปี่สมครับบาลงไล่นาจิ้นข้าวเนาะปี่สมบอกเลยมั้ยจิ้นจิ้นสรว่า practice อะไรจิ้นลงเนาะ practice make perfect เนาะปี่สมเนี่ยหลุดเดียวสรดิอะไรจิ้นข้าวนี่ซ้วยเมยตั้วออก เล่นจริงเนี่ยเลยสรว่าซ้วยๆเมียๆท่องท้าบ่จิ้นสอบจิ้นน่ะบาลุพุโลท่องบ่ดาบ่อู้เตียนนาราบาลุโซตีบ่นาราตีบ่ตีบ่ซวยอะยังซ้อมหมั่นมีอ่ะเออเตียนนาเยบะลุนามเลยซ้อมหมั่นมีอ่ะหมั่นมีดาหมั่นมีอ๋องลุกดาบาลุพุโลซอตีบ่หมั่นมีบี้ยังตีดาบาลุพุโลซอจิ้นบ่จิ้นน่ะบาลุพุโลซอท่องบ่ขะเหมียวอ๋องเมียนเนี่ยบวชตะคู่ซอ เบลุสันเนี่ยใต้มาแลหลุไม่เตียช่องท้าได้อ้าบ่มาหมูดีบ่ป่ะล่ะเตียช่องနိုင်ရင်အောင်မီလို့သာမှတ်လိုက်တော့ရှင်းလားเตียမဆောင်နိုင်သေးသေးဘိုးဘွားဟာအောင်မီတဲ့ဘွားလို့ပြောလို့ရှင်းပါပြီလားအဲ့တော့ဘုရားဘာသာဝင်တိုင်းရဲ့လုပ်ငန်းတာဝန်အမှတ်1တိတိတရားအတိုင်းလိုက်နာကျင့် ဆောင်ရပါမယ်ခင်ဗျာပြန်ပြောအဲ့တော့ဘယ်နှစ်ချက်တော့တိဟဲ့ဒါလေးတော့မမှတ်မိဘူးလားပြန်ပြောမြတ်စွာဘုရားရဲ့အဆုံးအမတရားကိုသိအောင်လုပ်ရပါမယ်ခင်ဗျာပြန်ပြောအားလို့ นี่ตีดีเตียอไตไลนาจิ้นส่องยาบาเมพะยะเดี๋ยวเปียวนี่เนี่ยเปลี่ยนไม่ยามเห็นโนพุทธภาษาวันนี้บาลุตตาเรงโนไม่รู้เพียงรู้เอ ตีหยอดลงอ่ะมั้ยตีหยอดลงอ่ะมั้ย မြတ်စွာဘုရားအဆုံးအမသိပဲကြင့်လို့ရမလားမသိပဲကြင့်နေတဲ့အချင်းကမှန်မလားအကျိုးရှိမလားဒါဖြင့်ရှေးဥစွာဘာလို့ရအောင်မြတ်စွာဘုရားအဆုံးအမတရားကိုသိအောင်လို့အဲ့တော့ဒီနေ့မြတ်စွာဘုရားအဆုံးအမဘာမှမသိပဲအချိန်ကုန်သွားရင်နေတော့ဘုရားမြတ်သလားရှုံးသလားရှင်းသလားသိယုံနဲ့ပြည့်စုံပြီလားမပြည့်စုံရင်နှိမ့်သိသည့်တရားတိုင်း เมฆเผยออกมาตาธนาปณิยะแลตาธนาสรอะอสงมะญัสสวาพะยะเยอสงมะตาธนา3อย่างဖြည့်တာမှန်တယ်ဒါပေမဲ့ตาธนา3อย่างကဘာတွေလဲလို့မေးလိုက်ရင်အဖြည့်တွေဟာဝေဝါးနေတတ်ဘာဖြစ်လို့လို့ဆိုတော့တိတိကြကြစနစ်တကြသိမှာလို့ အဲ့တော့မသိသေးတာဟာလဲဗုဒ္ဓဘာသာဝင်တိုင်းရဲ့အာနှစ်ချက်ဒီအချိန်ကလောက်မှမသိသေးဘူးဆိုရင်ကိုယ့်ကိုယ်ကိုဗုဒ္ဓဘာသာဝင်လို့ပြောလို့မရဘူး။လာဘကဆင်းရဲဝင်ုံနဲ့ဗုဒ္ဓဘာသာမဖြစ်သလိုဖျားတဲ့ကြောင်းဆောက်ရင်လိုနေုံနဲ့လည်းမဖြစ်ဘူးဗျ။ရှင်းလား?
ลูกเมียก้าวออกกาซาลุบปะพี่แล้วนอกก็เพยยะอะเยตองนี่โหลแล้วไม่ผิดผู้เปียเชิญล่ะพระพุทธศาสนาผิดผู้ဆိုတာမြတ်စွာဘုရားအဆုံးအမဝန်내ကိုဂိမ့်မကိုခွဲရဘုရားဘာသာဖြစ်မှာတော့ပါလားအဲ့တော့သာသနာ၃ရပ်ဘာတွေလဲလို့မေးရင်လောင်ကိုဘယ်တော့မှမယောင်ပါနဲ့တိလသာသနာတမာရီသာသနာပညာသာသနာပြန်ပြော ญาติสวพญาရဲ့အဆုံးမသာသနာဟာဒီသုံးရပဲရှိပါဟုတ်ပြီနော်ခုနကပြောလိုက်တဲ့ပရိယပရိပမာသနာဆိုတော့မှားပါဘူးဘယ်လိုမှားတာလဲပရိယတိသာသနာဆိုတာပရိယဆိုတာသိအောင်လုပ်ရသော်ဘုရားအဆုံးမကိုသိအောင်လုပ်အဲ့တော့သာသနာကဘယ်နေရတော့အဲ့ဒီပရိယတိကသီလသာသနာတမာရီသာသနာပညာသာသနာကိုသိအောင်အားထုတ်တာကိုပရိယတိ အဲ့ဒါကသာသနာချင်းသိမ့်စောင့်ရှောက်နီးသာသနာပြုနီးလို့ခေါ်တယ်ဟုတ်ဗလားသာသနာပြုနီးပြောစမ်းမှာဆိုရင်ပရိယတ္တိပရိပတ္တိပရိဝေဒသာသနာ၃ရပ်ပြောမှာဆိုရင်သီလသာသနာတမာရီသာသနာပညာသာသနာဒါကလောကြီးဖြည့်စရာရှိဘူးရှင်းမလားအဲ့တော့ပရိယတ္တိသာသနာဆိုတာသီလတမာရီပညာဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမကိုသိအောင်လုပ်တာပရိယတ္တိဟုတ်ပြီနော်နှစ် ปฏิปัตติตีติเตียะကိုจิ่นน่ะปริปัตติปริเวราဆိုတာထောင်တာจิ่นน่ะထောင်တာปริเวราဆိုတာတရားပိုင်ရှင်ဖြစ်သွားပြီသူ့မှာอดิตีลาอดิสิทธาอดิปัญญาไขမြဲသွားပြီဘယ်တော့မှဒီတရားကိုလက်မလွတ်တော့တဲ့ပုဂ္ဂိုလ်ကိုปริเวราရှင်းလားအဲ့ဒီ၃ရက်လုံးကိုခင်ဗျားတို့ကိုချုပ်ပြီးပြောထားတယ်တိမြတ်စွာဘုရားအဆုံးအမတရားကိုသိအောင်လုပ်ရပါမယ်ဖျားအဲ့ဒါပရိယတ္တိသာသနာ သီတိတရားတိုင်းကျင့်ဆောင်ရပါမယ်ဖျားကျင့်တာပရိပတ်ဆောင်တာပရိဝေဒရှင်းမလားသဘောပေါက်ဘူးလားအဲ့တော့သာသနာ၃ရက်ဆိုရင်ဝေဝါနေတဲ့လူသေးလားသာသနာ၃ရက်ကဘာတွေလဲသီလသာသနာကျင့်နေပြီလားသာသနာ၃ရက်ဘာတွေလဲသီလနောက်တစ်မျိုးပြန်ပြီးမယ်မြတ်စွာဘုရားရဲ့အဆုံးအမတရားဘယ်နှမျိုးရှိလဲ တရားသုံးပြောပါလေသီလတရားသာသနာတရားသာသနာဆိုတာအဆုံးအမအဆုံးအမဆိုတာတရားပဲဟုတ်ဗလားဝေဝါနေစရာဘာလို့အမီလေးပြောင်းသွားတယ်တရားဘယ်နှပါလဲပါလေလေဟဲ့ဟဲ့မပြင်းညာလေနင်တို့လည်းဂါထာပေးမှရမှာ နှုတ်ကနေတွတ်တွတ်ပြန်ဖြေနေမှခမရတို့စွဲစွဲမြဲမြဲမှတ်မိသွားတယ်အဲ့ဒီတွတ်တွတ်ဖြေတဲ့လောက်ကလည်းခမရတို့မှာကုသိုလ်တရားတွေအနှိုင်းမဲ့ကုသိုလ်တွေရတယ်ကျုပ်ကအပေါ်ကနေမေးခြင်းလို့မေးနေတာမဟုတ်ဘူးခမရတို့တွေတရားပွဲထဲမှာရတဲ့ရတတ်တဲ့ကုသိုလ်တွေအပြည့်အစုံရပြီးတော့မှတ်မိသွားအောင်လို့လုပ်ပေးနေတာလို့မှတ်စမ်းပါအဲ့တော့ဖြေဖြေဆိုရင်တက်တက်ကြွကြွစိတ်ပါလက်ပါဖြေမှခမ
Yang saya jinak, cinta jinak. Aku dah zari fikir jinak, saya dah zari fikir jinak. Aduh, kata begini mana? Oh, mabian ni, mana? Yang tu kan? Oh, mana pure ni? Tu, mana bau? No kata surah, oh, mana kapi mien lom, mana cete mien mesia? Nanti yang cebau lom, oh, yang pure? Mabian ni, aku le, mabian ni, nau le, beroh ma. Yang biar, oh, aku le, nau le, beroma, yang su, mami lah, kalau kau hendak pilih tan yorang, ada yang suap mata, raja zaman itu jitu cinta minyak dalam syarof yang iye, semua, no, cinta jinnya, jiwa jinnya, cinta jinnya, jiwa jinnya, awam jinnya, oh. Mabian ni, kulai mabian ni, naulai mabian ni, beroma mabian ni, elah terjang jalan dah weh, oh kulai lah, lalu mau apa terjang, no, dubu dubu mabian ni, no, apa lah,
နောက်နှစ်ခါလဲသီလကြိုပွဲမပြင်းနဲ့နော်ကျင်းနေပြီလားအဲ့တော့အားလုံးသာသနာပဏိယလဲပါလေလေအဲ့ဒီသာသနာ3ရက်တရား3ပါးစီဘယ်သူဆောင်ထားမှာကိုမလုံးနဲ့လေဒီမှာမေးနေတာဘုန်းကြီးတပည့်တော်တို့ဆောင်ထားမှာလို့ခေပါလေရင်ကျေးလိမ်မှာသင်တယ်နင်တို့အရင်သင်ရမှာဘုန်းကြီးတွေတော့စကားမပြောတတ်ဘူးဘယ်သူဆောင်ထားမှာတော့အလုံးပါလားဆိုတော့ကဲကိုရီမင်းနေမလုံးနဲ့ဒီကအခုချိန်ဒီစိတ်ကပြောင်းနေတာမဟုတ်ဘူးဝါသာ20ကျော်သွားတာလူစိတ်ကပြောက်သေးတာမဟုတ်ဘူးเนาะတော့じゃစိတ်ပြောင်းသွားရင်ခက်ကုန်ပဲအဲ့တော့အားလုံးတရားဘယ်နှပါဘယ်သူဆောင်ရမှာတော့တရားဆောင်မှအောင်ပါပြန်ပြောဘယ်ရေးဖြစ်ဖြစ်တရားမပါပဲ ਨੇ အဲ့တော့လူတယောက်ရဲ့အယုတ်အလတ်အမြတ်ကိုဘာနဲ့တိုင်းမလဲ။အဲဒီဆောင်ထားတဲ့တရားဘယ်နှပါလဲ။ဘာလေးလဲ။ကျင်းနေတယ်နော်။ဒါပြည့်ဥစဉ်တို့သူတော်တို့အမြဲသိအောင်ကြိုးစားနေရမှာသီလသမာဓိအမြဲကျင့်နိုင်အောင်ဆောင်နိုင်အောင်ကြိုးစားနေရမှာမှတ်မိပြီလား။ကောင်းပြီ။အဲ့ဒီသီလသမာဓိပညာဆိုတဲ့တရားသုံးပါးမှာဘယ်တရားကောင်းဆောင်ဖြစ်သင့်တယ်သုံးရောလုံးကောင်းဆောင်တင်ရင်တော့ပြဿနာတက်မှာနင်တို့ဦးကြောင်ကြားတိုင်းပြည်တပြည်ပဲသမထသုံးရောရှိတယ်ကောင်းဆောင်မှာဆိုမှတရားဝဲရှိရမှာပေါ့သီလအားလုံးသီလသဘောတူလားကံကွယ်မယ်လို့ရှိပါသေးလားခင်ဗျာ။ဟော၃ပါးဆိုတော့မဲခွဲဆုံးပြတ်မှဖြစ်ပြီ။ခေါင်းဆောင်ဆိုတာတော့တယောက်တည်းပဲရှိရမယ်။နော်၃ယောက်လုံးတင်ကျင်တဲ့လူကတော့အခုတခါတည်းကံကွယ်ပါတယ်ခင်ဗျာ။ပေါ့ဆို၃ယောက်ရံဖြစ်နေရလိမ့်မယ်။အဲ့တော့ခုသီလခေါင်းဆောင်တင်မဲ့ပုဂ္ဂိုလ်များအားလုံးသဘောတူပြီလား။တူရင်ကျွန်တော်ပြောပါတော့မယ်။နော်ခေါင်းဆောင်တင်တိုင်းမတင်တိုင်းဆိုတာဆွေးနွေးကြတာပေါ့။သီလဆိုတာဘာလို့တားလဲ။ဆောင်ထိန်တာသီလဆိုတာဘာလို့တားလဲ။ကာယကံဝစီကံမတော်ကံမဆောင်ထိန်ရဘူးလား။ဆောင်ထိန်ရတော့သူများသက်သက်တာအပြစ်ရှိမရှိ။ကုသိုလ်လားအကုသိုလ်လား။အပြစ်ရှိမှမသိတဲ့လူကထိန်မလား။ဟင်သူများပစ္စည်းခိုးတာအပြစ်ရှိမရှိ။အပြစ်ရှိမှမသိတဲ့လူကခိုးမလားမခိုးဘူးလားဓမ္မတနိုင်ငံလုံးဘယ်စီဆိုင်စီဝင်ထဲထဲမပြေဘူးရောထားတယ်ရောပြီးခိုးတာတစ်မျိုးအလေးချိန်ခိုးတာတစ်မျိုးပိုက်ဆံခိုးတာတစ်မျိုးနော်ကဘာကသေးကြနေသူကမကြသေးဘူးနော်ကြသွားရင်တော့အမလီမကြိုက်လို့တဲ့သွားတာကြတော့ဟိုကတက်တောင်မတက်ရသေးဘူးသူကတက်ပြီးနေအခိုးရည်ရှင်းလားအာလူရောင်းတဲ့လူကလည်းဆံရောင်းတဲ့လူကလည်းသိလို့လားမသိလို့လားခိုးခြင်းရဲ့အကျိုးပြစ်ကိုသူတို့ဒါဖြင့်ဒီလားဆောင်ထင်းခြင်းကရှိရလားအတိတရားရှိရအတိတရားရှိသွားမရှိဘဲနဲ့ဒီဒီလားလုံယုံထိမ့်မှာမလားပြန်သူများသားမယားပြင်မာတာအပြစ်ဒီကြလို့လားအဲ့တဆူကတော့အဲ့ဒါသဘောထားသေးသိင်တာလို့ပြောတယ်ငါကြားဘူးလားပြောတာဟုတ်လားဒါပြအပြည့်ရှိမရှိရှိတယ်လို့မသိရင်ထိတ်မလားမထိတ်ဘူးလားဒါပြဘယ်သူကရှိရပြည့်ဘယ်သူကောင်းဆောင်ရှိထားတဲ့မလဲအေးဒါတော့တော်တော်စီးယုံယူပါကဲသီလသမารီပညာတရားသုံးပါးမှာဘု து ကောင်းဆောင်ထားတယ်အဲ့ဒါရောကျင့်တတ်ပြီလားဟမ်အဲ့ဒါကြုတ်ခိုင်းလို့လား
တကယ်သိတယ်လားတမာရီဆိုတာဘာလို့လဲဒီကြည်တာဖြောင်းမှတ်နောက်ဆုံးတမာရီဟိုဘာမလို့မင်းလုံးမပြတ်မှာဟဲ့ကောထားလိုက်သိလားဟိုကောင်းနေပြောရတာတမျိုးဒီမှာမလဲလုံနေရပါသိသီလတမာရီပညာနော်တမာရီဆိုတာဘာလို့လဲတီကြည်တာဖြောင်းမှတ်တာဟုတ်တယ်နော်ကျန်တာလေးအသာထားရိုးရိုးလေးဥစဉ်ပြောမယ်ပထမဇန်ဒုတိယဇန်တတိယဇန်ဝင်စားမယ်ပထမဇန်ဝိတ္တဝိสารပိတိဒုက္ခဧကကရာဆိုတဲ့ပထမဇန်တရားကိုဝင်စားတော့မယ်ဝိတ္တဘာမှမသိဝိสารဘာမှမသိပိတိဘာမှမသိဒုက္ခဘာမှမသိဧကကရာဘာမှမသိတဲ့ပုဂ္ဂိုလ်ဟာအဲ့ပထမဇန်ဝင်စားလို့ပထမဇန်နဲ့ဒုတိယဇန်ဒုတိယဇန်တတိယဇန်သုတ္တဇန်တက်လို့ရောဒါဖြင့်ဘာအရင်ကဲဒါဖြင့်ကျွန်တော်တို့ပညာကိုခေါင်းဆောင်တင်ပါမယ်ခင်ဗျာကံကွယ်မယ်လို့ရှိပါသေးတယ်ခင်ဗျာခြေတတ်ပြီလားခေါင်းဆောင်ဆိုတာနေရန်မှန်မှဖြစ်ပဲဟဲ့နေလို့ဗမာတပြည်လုံးမွဲသွားတာဘာမှရှိလို့ထင်လို့အေးငါတုံးနေနေလို့ပြောတာဘာအဟုတ်လူတွေမပြောရဲပါဘူးသဘောပါလားလွတ်လပ်ရရတာနှစ်ပေါင်း60ကျော်သွားပြီ60နဲ့ပေါင်းကွက်48ခုနဲ့ကလွတ်လပ်ရရတာအခု2000နဲ့လောက်16ဘယ်နှစ်ရှိလဲ68နှစ်ရှိပြီအရကတို့ရဲ့အနှစ်တရားနာနီးနေပြီဒီနေ့အထိဗမာပြည်ဘာမှမလုပ်နိုင်ဘူးဟင်အဲ့ဘာမရှိလို့ဖြစ်လဲ။ဒါဒါအခုချိန်ကြီးဖျားတာလေ။ဘောပါလား။အဘောပါလား။ဘာအရေးကြီးဆုံးလဲ။ကျင်းရတယ်နော်။နင်တို့ဘဝတွေမအောင်မြင်တာဘာမရှိလို့။အေး။ကျောင်းထဲလာပြီးပြောရတော့အားနာနော်ကြောင်းကကြောင်းပဲလမ်းပေါ်ကြည့်လိုက်ပညာရတစ်ယောက်မှမရှိအဲ့လိုကြောင်းနေမရှိဘူးဆိုတဲ့အဖြေပဲရှင်းလားကြောင်းကဘာသင်ပေးလိုက်လဲငါမေးချင်တာအစားအသောက်လဲအန္တရာယ်ကင်းအောင်စားတာလမ်းသွားတော့လဲလမ်းစည်းကမ်းနဲ့ကြည့်အောင်သွားတာဘူးလက်သေးကအမှိုက်တောင်စနစ်တကျမှပြစ်တတ်ဘူးဒီလိုကြောင်းတွေဘာသင်လို့တန်းဒါသင်ကြောင်းလဲပြောရတာအာနာသဘောပါလားအေးတက္ကသိုလ်ကျောင်းရောက်နေပြီအေးအမိဘလိုက်ဖို့ ਆ တော့ရှိသေးတယ်။ဘာနေသေးနေတာတော့လို့ကြောင်းလား။ဟိုကနိုင်ငံခြားကလေးတွေကပြောတယ်ဒီမှာလာလဲတယ်။နော်ခုနှစ်နှစ်ရှင်းနေကလေးတွေကလာလဲတယ်။ဒါတော့ခဏနေဦးတော့လို့ဟိုမှာလိုက်ဖို့လိုက်အောင်ပဲကလေးတွေကျောင်းသွားဖို့ကြည့်လိုက်။ကြည့်လိုက်တက္ကသိုလ်ကျောင်းသားတွေဖြစ်နေ။ဟောကလေးလေးကမေးတယ်။ဟင်းနဲ့ကိုကိုမမအဲ့ဒီအရွယ်ရောက်ပြီးကျောင်းမတော်တတ်သေးဘူးလား။သဘောပါလား။ပညာရေးစနစ်ကအဲ့လောက်ကွာလေ။အဲ့တော့ဟိုမှာကလေးတွေကမူလာတန်းကျောင်းဒီမှာတော့သွားနိုင်ရတာလည်းပြောမနေနဲ့ကလေးသူငယ်တန်းပါတဲ့လွယ်ကြီးအထူကြီးလွယ်သွားပြီးတော့ကျူရှင်အတွက်ပေါ့ကျောင်းအတွက်ပေါ့ကျောင်းကပြန်လာကျူရှင်ပြေးမနေ့လင်းလာအိယထာကျူရှင်ပြေးကျူရှင်ပြေးကျောင်းပြေးဘာတက်လာတော့ဆိုတော့သူများနိုင်ငံကစာသင်ချိန်ကလွယ်ပြီးအပိုမသိရဘူးကျောင်းကကျွေးတဲ့အစာစားရတယ်เจ้าก็ตื่นไปไล่ได้สาก็ส่อเย็นกระซายเย็นปี้เย็นลั่วเย็นกลีเนี่ยอกงลงเอ็กสคัชชั่นถั่วตัวได้มิวเซียมเนี่ยถ้าตรุเยสาเต็นในญาติสามวยผีเสียไม่รู้ดังแม้ที่กลีนี่มาอกงลงตีนี่แหละตัดนี่แหละจ้วงจินนี่แหละทุกคนดูไหนเน้นนี่มูราดันเจ้าตาลีนี่มีบုံเว้ยพี่หมู่แล้วหลุดไล่ได้ตั้วจ่อลงอุสายาบาก็วันจีตันตู้มีบုံเนี่ยตู้ตั้วตั้วพี่แล้วมาไอ้ไถ่อ่ะตั้วตั้วพี่แล้วบาเลยเวล่ะအဲ့တော့အဲ့ထိုင်ရောက်ကြောင်းလက်မှတ်ထိုးခိုင်းခဲ့သူ့မြေပုံနဲ့သူ့သွားသူ့ခြေတော့ပေါ့သူ့ရက်နိုင်အောင်လမ်းစည်းကမ်းနဲ့သွားတတ်အောင်ရင်စည်းကမ်းနားလည်အောင်ငယ်ငယ်လေးကတည်းကအသင်ပေးထားတယ်အဲ့တော့သူတို့မှအသုံးချပညာတွေအပြည့်ဒီမှာတက္ကသိုလ်သာဘွဲ့ရသွားတယ်ကို့ဘဝကိုဘယ်လိုတည်ဆောက်အောင်ရှင်းလားသဘောပေါက်သလားအဲ့တော့ဒါသည်ပညာလိုအပ်မလိုအပ်အဲ့တော့ဘယ်သူကောင်းဆောင်မှရကျင်းနေပြီလားသောတော့တရားဘယ်နှပါးရှိတာဘာတွေလဲ
ဒါဖြင့်ပညာကောင်းဆောင်ဆိုတော့နောက်လိုက်ဘယ်သူလဲသီလနဲ့သမာဓိကောင်းပြီဒီစကားပြောတာခင်ဗျားတို့နောက်မေးတဲ့မေးခွန်းကိုဖြေနိုင်စေခြင်းလို့လူတယောက်ပညာရှိမရှိဘာပေတံနဲ့တိုင်းမလဲဟမ်တရားဘယ်နှပါတော့ဖြေနိုင်စီခြင်းလို့မေးတာကိုမဖြေတတ်သေးဘူးတရားဘယ်နှပါတော့ခေါင်းဆောင်ကဘယ်သူလို့ဒါဖြင့်နောက်လိုက်ကပညာတယောက်ခဲ့ရက်တီလို့အဲ့တော့ပညာရှိမရှိဘာနဲ့သက်သေထူမလဲအဲသီလသမာဓိနဲ့သက်သေချူရတဲ့ဟေးရှင်းလားသီလလေးမှလုံအောင်မထိန်နိုင်တဲ့ပုဂ္ဂိုလ်ကိုပညာရှိလို့ပြောလို့အေးနောင်ကိုနင်တို့ကိုကောင်းဆောင်ကိုရွေးရတော့အဲ့ဒီအသိမရှိဘဲနဲ့ချောက်ရွေးရင်ကလေးကပညာတတ်ကလေးမို့လို့ရွေးလိုက်တာလောင်းကစားသမားလေးဖြစ်နေတယ်ရှင်းလားတော်ပါတော်ရှာပါလေတဲ့ဘွဲရလေးပညာတတ်လေးမုံမုံရီရီလေးတဲ့တောက်တတ်တာလေးတစ်ခုပဲညဒီရဲတောက်တဲ့ကံလေးလောက်မှမထိန်နိုင်တဲ့ပုဂ္ဂိုလ်ကသူ့ကိုပညာရှိလို့ပြောလို့ဒီကောင်းဆောင်တင်ငါးပါးပေါက်တော့မပေါ့တော့ပါလားကြည်ရောကြည်နဲ့သလားအဲ့တော့အားလုံးပညာရှိမရှိဘာနဲ့ကြည့်သဘောပါဗလားကြည်ရောကြည်နဲ့ပြီလားအဲ့တော့မှခုတရားစဟောမယ်နော်ခုမှစရမယ်တရားဟောနေတာတဏှာကြီးရှိသွားပြီဏ္ဍန်ပြိုးနေရတယ်ဟောမယ်တရားကောင်းစဉ်ကစောင့်တဲ့လူတွေလည်းစောင့်နေတော့ပြီစိတ်ဝင်စားနေကြမှာเนาะနောက်ကတပြုံကြီးပဲလိုက်နေကြတာဘာဘွဲတွေမှတော့မပြီးအဲတော့ကြာလေပူဆိုးလာလေမှတ်တာပဲတို့တိုင်းပြည်ကလည်းဒီမိုကရေစီလို့သာပြောတာဟုတ်ပြီးခဲ့တဲ့၅နှစ်ကစက်ကူယူစီမံကိန်းငငယ်တော့ကသမိုင်းတင်ခဲ့ရစက်ကူယူစီမံကိန်းစက်ကူထဲမှာပဲရှိတယ်လူတွေအတွက်ဘာမှမရှိဘူးနောက်တစ်ခါဂျပန်ကထပ်လွတ်လပ်ရေးပြေးလိုက်တယ်ရွှေရည်စိန်လွတ်လပ်ရေးအဲတော့အခုရထားတာအစိုးရသက်သာတက်လာတဲ့နိုင်ငံကြီးအသိအကျဉ်းသားတယောက်မှမလွတ်သေးဘူးအဲ့တော့တို့တို့တွေရထားတာရွှေရည်စိန်လွတ်လပ်ရေးပဲရှိသေးတယ်နော်အရေးကြီးဆုံးဌာန၃ခုကဒင်းလို့လက်ထဲမှာပဲရှိသေးတယ်ဘာမှလုပ်လို့မရသေးဘူးအဲ့တော့နောက်ကတကောက်ကောက်လိုက်နေကြတယ်တရားဟောတဲ့လူတောင်ဗုဒ္ဓဓမ္မနဲ့ကြီးညွန့်ပြီးဟောတဲ့လူတောင်လွတ်လပ်စွာသွားလာခွင့်ဟောကြားခွင့်ပြောဖို့ထားလို့သွားလာခွင့်တော့မရှိဘူးရှင်းလားအဲ့တော့ကျုပ်တို့တွေမှခင်ဗျားတို့အသိဉာဏ်ဖွင့်ပေးဖို့ကလွယ်တဲ့ကိစ္စမဟုတ်ဘူးဒီမိုကရေစီနိုင်ငံစစ်စစ်ဆိုရင်ဘာသာရေးအစကြောက်ကြောက်အမှားပြောပြောကျုံနောက်ကလိုက်မဲ့သူကယုံကြည်တဲ့လူလိုက်လာခဲ့ကျုံပြောချင်တာကိုလွတ်လပ်စွာပြောဆိုကိုယ်ကိုယ်ပိုင်ခွင့်ရှိတယ်ဘသူကမှလာပြီးအာဏာနဲ့တားမြစ်လို့မရဘူးအခုကျုံပြောနေတဲ့အထဲမှာဓမ္မနဲ့လွဲချော်တဲ့စကားတစ်လုံးမှမပါဘူးရှင်းလားသို့တော့ခင်ဗျားတို့မျက်စိမပွင့်မချင်းဟာကျုပ်တို့လူတွေအသေးမဖြောင်းနိုင်သေးဘူးအဲ့တော့အားလုံးမှတ်ထားပါနော်အခုချိန်လွတ်လပ်နေတယ်မထင်ပါနဲ့ရွှေရည်စိန်လွတ်လပ်ရေးရထားတဲ့တိုင်းပြည်အဲဒါကြောင့်အားလုံးအသိပညာရင့်ကျက်မှသာလျင်ရှေ့ကိုခရီးဆက်လို့ဒါအဲ့တော့ရှေ့လျှောက်တိုးတက်ခြင်းရင်ပညာအားကြီးအောင်ကြိုးစားကြပါဟုတ်ပြီနော်ခုကောင်းစင်ပြီးတော့မယ်ဘယ်မင်းကပိုမြတ်တယ်လဲဟာလေအဲ့ဒီတရားကငကိုလုံးကမင်းကောင်းမင်းမြတ်ဆိုတဲ့ကောင်းစဉ်နဲ့ဟောတာပါ။ဒါပေမဲ့အခုဒီကောင်းစဉ်ပြောင်းလိုက်ပါလေ။ဟုတ်ဘူးလား။ဗါရဲလေ။ဘယ်မင်းကဘုံမြတ်ကလေးကဲဆက်ပြီးရှုစားကြပါလာပါမယ်။အဲ့တော့မြတ်စွာဘုရားရှင်ကိုရောင်ပြတ်ကြီးတဝဋ္ထိမြည်ဇေတဝန်เจ้าမှာတရင်သုံးနေလို့ဘယ်မှာတရင်သုံး။အဲစာမရှာခြင်းတော့950နိဗ္ဗာန်ကြော်မှာလာတဲ့ရာဇောရာဇောဝါဒသုတ်တံမှာကြည့်ပါဟုတ်လားရာဇောဝါဒသုတ်တံမှာမြတ်စွာဘုရားထံကိုကောသလမင်းကြီးလာတယ်ဘယ်သူလာတော့ကောသလမင်းကြီးလာတယ်ဆိုတာကောသလမင်းကြီးကသာဝတိပြသရင်သုံးတိုင်းလာနေကြဒါထူးဆန်းတဲ့ကိစ္စမဟုတ်ဘူးဒါပေမဲ့ထူးနေတာတခုရှိမြတ်စွာဘုရားကအရင်နေ့ကကောသလမင်းကြီးကိုရာဇောဝါဒသုတ်တံနဲ့ပတ်သက်ပြီးတော့မင်းကောင်းမင်းမြတ်တို့ရဲ့ကျင့်စဉ်တရားတွေခေါ်လိုက်ခေါ်လိုက်ပြီးတော့နောက်တစ်နေ့
အဲ့ဒီကတော့တကုနောဝါဒတုတ်လို့ခေါ်ပါတယ်အဲ့ဒါကစတ္တလိဒဝက်မှာလာတယ်ကဲထားပါဒါလေးပြောနေအဲ့တော့အဲ့ဒီမှာကောသလမင်းကြီးကနောက်တနေ့ကျတော့မွန်လွယ်ပြီးတော့တော်တော်နေမြင့်မှာရောက်လာကောသလမင်းကြီးသည်မြတ်စွာဘုရားရှင်တော်မြတ်နဲ့သက်တူရွယ်တူမျိုးနွယ်တူစီတော့တငယ်ချင်းလိုလည်းဖြစ်တယ်ပြီးတော့သူက ခတိယမင်းမျိုးပြီးပြီမင်းစည်းစိမ်နေတဲ့တာယာနေတာဟိုဘုကကတုတ်ထက်တာတဲ့စัจ္ချမင်းဖြစ်နိုင်တဲ့ဘုံကံပါရမီရှိပေမဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတောထွက်ရဟန်းဝတ်ပြီးဖျားဖြစ်နေတာဆိုတော့သူကအလွန်အလွန်ကြီးညိုတယ်ဒီတော့မြတ်စွာဘုရားထံကိုအချိန်အားရတိုင်းသတိရတိုင်းသွားနေတယ်အဲ့တော့ဒီနေ့မှာတော့နောက်ကျပြီးတော့နေမွန်းတိမ့်ပြီးတဲ့အချိန်ခါတိုင်းဆိုတာမြတ်စွာဘုရားကနေတန့်
ချင်းခါမဟုတ်ရောက်လာတယ်လေးလေရောက်လာတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကလည်းကောသလမင်းလာမှာကြိုတိနေတဲ့အတိုင်းပဲစောင့်နေတယ်တိနေတယ်ပေါ့လေတိနေတော့စောင့်နေစောင့်နေပြီးတော့မြတ်စွာဘုရားကိုထိုင်လျက်သားတွေ့လိုက်တော့ထိုင်လျက်သားဆိုတဲ့ဒီနေရာမှာကောသလမင်းကြီးဝင်လာတဲ့အချိန်မြတ်စွာဘုရားရဲ့အရိယာဘုတ်ဦးဇင်းတော်ကတော့စာဖန်ရင်းလဲကြီးညိုကြည့်ဘာဖြစ်လို့ဆိုကောသလမင်းကတခါတည်းချွေးတွေတန်နေတဲ့အမောသကောဝင်လာပြီးတော့မြတ်စွာဘုရားကိုတွေ့တဲ့အခါမှာတခါတည်းခြေဖမိုးတော်ကိုကြာကြာနာနာနှစ်ဖူးတော်နဲ့တိုင်းပြီးတော့ခြေသလုံးကိုဖက်ဖက်ပြီးတော့ကတော့ဆိုတာမြတ်စွာဘုရားကလထိုင်ပေါ်မှာခြေချပြီးထိုင်နေတဲ့ဟန်တို့အဲ့ဒီဘုရားရဲ့မုဒ္ဒရာဆိုရင်ကြိုက်မျောမှာရှိပါတယ်မွန်ပြည်နဲ့ကြိုက်မျောမှာထုထားတဲ့ဆင်းတုတော်ကြီးရှိအဲ့တော့အဲ့ဒီထိုင်ခြေချထိုင်နေတဲ့မြတ်စွာဘုရားကိုတခါတည်းခြေဖမိုးတော်ကိုနှစ်ဖူးနဲ့တိုက်ခြေသလုံးကိုဖက်ဖက်ပြီးတော့တခါတည်းကတော့ခြေမတွေကိုပါးစပ်နဲ့စုပ်ကြော့တာပူစော်တာဆိုတော့မြတ်စွာဘုရားကမင်းကြီးတဲ့ဒီနေ့လာလိုက်တာချိန်ဖို့ခံဖို့တော်တော်အချိန်လင့်နေပါဘောလားပြီးတော့အလွန်အကျူးကျုပ်ကိုပူစော်နေတာဘယ်သဘောတော့မြတ်စွာဘုရားမေးမေးတော့မှကောသလမင်းကြီးကမှန်ပါဘုရားတဲ့အရှင်မြတ်ဘုရားရဲ့အဆုံးအမတွေကိုခံယူဆောက်တည်ပြီးတော့တပည့်တော်ဒီနေ့တပည့်တော်တိုင်းပြည်မှာနန်းတော်ကိုရောက်လာတဲ့အာဓမမှုဘုရားသူကြီးတွေပန်းလိုက်လက်စားပြီးတော့အာဓမဆုံးဖြတ်ထားတဲ့အမှုတစ်ခုကိုမှန်မှန်ကန်ကန်ဖြစ်အောင်တပည့်တော်ကြိုးစားပြီးတော့ဆုံးဖြတ်နေရတဲ့အတွက်ဒီနေ့နောက်ကျသွားပါလေခင်ဗျာအရှင်ဘုရားရဲ့ဆုံးမနဲ့ညီမင်းချင်းတရား10ပါးမင်းကောင်းမင်းမြတ်တို့ရဲ့ရှင်းစဉ်တရား10ပါးနဲ့ညီအောင်တပည့်တော်ကြိုးစားအားထုတ်နေရတဲ့အတွက်ဒီနေ့တပည့်တော်အားထုတ်ရကြိုးနတ်စွာနဲ့အမတန်နဲ့နဲ့ရှုပ်ထွေးတဲ့အမှုတစ်ခုကိုအမှန်တိုင်းဖြစ်အောင်ဆုံးဖြတ်နိုင်ခဲ့ပါပြီခင်ဗျာဒါကြောင့်အရှင်ဘုရားကိုတပည့်တော်ကြည်ညိုလွန်းလို့ပူဇော်ကြတော့ပါလေ။ဟုတ်လား။အဲ့တော့မင်းတယောက်မင်းကောင်းမင်းမြတ်ဖြစ်ဖို့လွယ်သလား။မင်းမကောင်းဘူးဆိုရင်လည်းတတိုင်းပြည်လုံးကောင်းစရာရာဇာပရဏာမြတ်စွာဘုရားကဒီစကားလေးပြောဦးတယ်။မင်းကသီလမရှိမင်းရဲ့သာသမီတွေသီလမရှိတော့ဘူးမင်းရဲ့သာသမီမောင်မမိတ်တန်မိဖုရားသီလမရှိရင်မူကြီးမတ်ရာသေနာပတိလွတ်တော်မတ်တွေသီလမရှိတော့ဘူးဝန်ကြီးတွေသီလမရှိတော့မရှိတော့ဘူးဆိုရင်နောက်ကအောက်လက်ငယ်သားတွေကသီလရှိပါဦးမလားအဲ့တော့အောက်လက်ငယ်သားသီလမရှိရင်တိုင်းသူပြည်သားကသီလရှိပါဦးမလားအေးကိုမင်းတို့တိုင်းပြည်တိုင်းပြည်လုံးဝရယုံသုံးကားဘရုတ်ဒုက္ခနဲ့ကပ်ဘေးဒုက္ခမျိုးစုံကြုံနေတာဘာပြက်နေလို့ထင်လဲဟေးတိုင်းပြည်တစ်ပြည်မှာပညာရှိမရှိဆိုတာသီလကိုကြည့်လိုက်သိတယ်အဲ့တော့ဘယ်ဌာနဘယ်ဝန်တန်းဘယ်အလုသမားဘယ်အလုရှင်မှတစ္ဆာမရှိကြတဲ့အတွက်တိုင်းပြည်မှာကတ်ဆိုးတွေရောက်နေပြီဒီချက်ဆက်မိုက်အောင်မဲ့ဆိုရင်အမျိုးမပြောက်တော့ရှင်းလားသဘောပေါက်သလား
သီလသမာဓိပညာပျက်စီးရင်လောကဓာတ်ကြီးတစ်ခုလုံးပျက်စီးတာမိုးတွင်းမှာမိုးရေကြီးလို့အသေးအံလိုက်ခဲ့ရတယ်တခါလေဥသူမင်းကပြောခဲ့တယ်အေးမင်းတို့အခုရေကြီးတာနှွေမတိုင်ခင်ရေငတ်လိုက်ပြီဘာလို့တော့ရေတွေတလဟောကျသွားပြီးတော့မိုးရွာထားတဲ့ရေကိုတစ်တော့ကစုပ်ထိန်နိုင်စွာမရှိတော့ဘူးတောတွေဗယံမရာခုတ်လောဘဇောဒေါသဇောမောဟဇောတွေနဲ့ပညာမဲ့တဲ့တိုင်းပြည်တစ်ပြည်နဲ့ဘာမှထိမ့်သိမ့်တောက်လျှောက်နိုင်ခြင်းမရှိခဲ့တဲ့အတွက်နောက်ထပ်ခမရတို့သဘာဝဘေးဒဏ်တွေမယုံနိုင်တော့လာတော့ရှင်းတယ်နော်အဲ့ဒါထိုင်ပြီးတော့အင်းလုံးနေဖို့မဟုတ်ဘူးဘယ်လိုကာကွယ်ကြမလဲဘယ်လိုတောက်လျှောက်ကြမလဲဘယ်လိုပြုပြင်ကြမလဲအချိန်မီလုံနိုင်အောင်လို့ပညာရှိမှရဘောပါတယ်နော်အဲ့တော့ကောသလမင်းကြီးကအရှင်ဘုရားတဲ့တပည့်တော်အရှင်ဘုရားရဲ့အဆုံးအမကြောင့်တပည့်တော်လမ်းကြောင်းမှန်ကန်စွာနဲ့တရားသူကြီးတွေဆိုတာတရားသူကြီးတွေမဟုတ်တာလို့ရတော့ခက်တယ်။ဘာလို့ဆိုတော့သူတို့ကဥပဒေကိုလက်သလုံးကြားလုပ်ပြီးတော့မဟုတ်တာလုပ်ထားတာဆိုတော့ရှင်ဘရင်ဖြည့်ရှင်းရတော့ခက်တယ်။အဲ့တော့မတရားမှုတွေလွန်မိုးတဲ့ကာလမှာအမှုကိစ္စတွေများစွာဟာဘယ်တော့မှရှင်းရှင်းလင်းလင်းပြတ်သားခြင်းမရှိဘဲနဲ့မတရားမှုတွေကအနိုင်ယူနေတဲ့အတွက်လောကဓာတ်ကြီးငြိမ်းချမ်းမှုစိတ်တုံးသွားဒါကြောင့်မင်းကံမင်းမြတ်တို့ဆိုရင်တရားမြတ်တဲ့တိုင်းပြည်ဖြစ်အောင်ကြိုးစားရတယ်အဲ့တော့တရားမြတ်တာဖို့ဆိုတာဘာရှိမှရပညာရှိမှရပြောဘာရှိမှသဘောပါလားအဲ့တော့ကြည်ဂေါသလမင်းကြီးကအရှင်ဘုရားတပည့်တော်အရှင်ဘုရားရဲ့ဆုံးမကြောင့်အလွန်ခက်ခဲတဲ့ရှုပ်ထွေးတဲ့မတရားမှုကြီးတစ်ခုကိုဒီနေ့အဖြောင့်အမှန်ကျိုးစားပြီးတော့တပည့်တော်ဆုံးပြတ်ချက်ချတင့်မှတ်ပေးနိုင်ခဲ့ပါပြီခင်ဗျာအမှန်တရားတစ်ခုကိုအနိုင်ပေးနိုင်ခဲ့ပါပြီဒါကြောင့်အရှင်ဘုရားကိုကြည်ညိုသဖြင့်ပူဇော်ကြောခြင်းဖြစ်ပါတယ်ဆိုတော့မြတ်စွာဘုရားကမင်းကြီးတဲ့သင်ဟာငါကဲ့သို့သောလောက၌သိယံမံကမကြံရအောင်လုံးဝစုံလင်အကုန်စင်သိမြင်တော်မူသောသဗ္ဗညုတဉာဏ်ရှင်ဖျားရှင်ရဲ့အဆုံးမရနေတဲ့မင်းတပါအနေနဲ့အမှုကိုမှန်အောင်ဆုံးဖြတ်နိုင်တာဘာမှအဆန်းတကြေမဟုတ်ပါဘူးမင်းကြီးတခစ်တခါတစ်ချိန်လုံးကငါကဲ့သို့သောမြတ်စွာဘုရားမပွင့်ပေမဲ့သာသနာဘဖြစ်နေပေမဲ့ပညာရှိတဲ့မင်းတွေဟာတော့ပညာရှိတဲ့မင်းတွေခါမင်းတွေဆိုတော့ဒါဧကဝုံမဟုတ်တော့ဘူးဘဟုဝုံဖြစ်သွားပြီအများဟုတ်ပြီနော်အဲ့တော့ပညာရှိတဲ့မင်းတွေခါဓမ္မလမ်းကြောင်းကိုတက်မှတ်စွာလျှောက်ပြီးတော့မင်းချင်းတရား၁၀ပါးနဲ့အညီပါလေပါလေမင်းမှာမင်းကောင်းမင်းမြတ်ရဲ့ကျင့်စဉ်ရှိမရှိအဲ့တော့မင်းဆိုမင်းညွတ်တွေရောမရှိဘူးလားအဲ့တော့မင်းဆိုမင်းညစ်နဲ့မင်းကောင်းမင်းမြတ်ဘာနဲ့ခွဲမလဲအေးသူ့ကျင့်စဉ်တရားနဲ့ခွဲရမယ်ဟုတ်ပြီနော်အဲ့တော့ပညာရှိမရှိဘာနဲ့ကြည့်လဲသီလသမာဓိနဲ့မှတ်သွားမှတ်သွားနေလို့တစ်သက်လုံးမှတ်ထားမယ်ဟာမသိမရှိမှတ်သွားနော်ခေါင်းဆောင်ကဘယ်သူတော့ပညာရှိမရှိဘာနဲ့ကြည့်မလဲသီလသမာဓိသီလတစ်ခုလည်းနဲ့ကြည့်လို့မရဘူးနော်တို့တော့သီလတစ်ခုလည်းဆိုတာရှေ့အကြောင်းဆိုတော့နောက်ကျွတ်သဘိုးတွေတပုံကြီးပဲရှင်းလားသမารိဆိုတာခုတစ်မျိုးနောက်တော်ကြတစ်မျိုးမလုပ်ရဘူးသူမျိုးတစ်မျိုးငါမျိုးတစ်မျိုးလုပ်လို့မရဘူးရှင်းလားအမြဲတမ်းဒီဥပဒေသားအတိုင်းရှေ့တင်ကောကိုယ်ရာကောသူမျိုးရောကိုယ်မျိုးရောသူ့ဘက်သားရောကိုယ့်ဘက်သားရောအကုန်တညီတဲ့တချိုးညီတဲ့ကျင့်သုံးနိုင်မှသမารိလို့ခေါ်တယ်အသက်ရွယ်ပြောင်းသွားလို့လည်းမပြောင်းရဘူးယာဓုပြောင်းသွားလို့လည်းမပြောင်းရဘူးဂုံသိက္ခာပြောင်းသွားလို့လည်းမပြောင်းရဘူးသာဝရတက်မှတ်နေတာကိုသမารိလို့ခေါ်တယ်သမารိမပါပဲနဲ့သီလကိုစံကျင်တင်လို့ရှင်းမလားသဘောပေါက်ဘူးလားဒါဖြင့်အဲ့တော့မင်းကျင့်တရား၁၀ပါးမှာမင်းကောင်းမင်းမြတ်ကျင့်စဉ်တရားကိုပြောင်းပြန်လန်လိုက်ရင်မင်းဆိုမင်းနဲ့ကျင့်စဉ်ဟုတ်ပဲမှတ်ထားလိုက်အဲ့တော့မင်းကောင်းမင်းမြတ်ရဲ့ကျင့်စဉ်တရားမှာနံပါတ်၁ဒါနံပိတ်လူရမယ်ဒါလည်းလေမင်းရဲ့လို့ဖြစ်လာပြီဆိုကြဲကရင်တိုင်းပြည်မှာရှိတဲ့နံပါတ်သမဏဗျမဏအလူကံပုဂ္ဂိုလ်တွေမရှိဘူးလားအဲ့ဒီအလူကံပုဂ္ဂိုလ်တွေကို
ကိုယ်လည်းမပန်းစိတ်မနှွမ်းမနဲ့သာသနာဝန်ကိုထမ်းဆောင်နိုင်ဖို့အတွက်ထိုက်တဲ့နဲ့ထောက်ပံ့သူတန်းထောက်ပံ့ပေးကမ်းသူတန်းမှုတွေရှိရတယ်။နေ့တိုင်းပြည်တွေမှာကံအကြောင်းမလားလို့ဆင်းရဲနှွမ်းပါချို့တဲ့နေတဲ့ပုဂ္ဂိုလ်တွေရှိမြည်။အဲ့တော့စားစရာမရှိသူကိုစားစရာလူရမယ်။နေစရာမရှိသူကိုနေစရာလူရမယ်။ဝတ်စရာမရှိသူကိုဝတ်စရာလူရမယ်။ဒါမင်းရဲ့ဝတ်တရား။ တိုင်းပြည်တကယ်ရဲ့မင်းဖြစ်ပြီဆိုတော့အဲ့ဒီတိုင်းပြည်မှာရှိတဲ့တိုင်းသူပြည်သားအားလုံးရဲ့ဆင်းရဲချမ်းသာတွေဘယ်သူမှမတာဝန်ရှိတော့ဒါမလို့တိရှင်ဘုရင်ဖြစ်လာရင်ဘာလုပ်ရမလဲဒါနံပေးလူချင်းဟုတ်ပြီလားပေးကမ်းစွန့်ကြဲလူတန်းမှုလိုအပ်မလိုအပ်ဟုတ်ပြီနံပါတ်1သီလံကိုကျင့်တရားနဲ့ပြည့်စုံအောင်ဘာနဲ့ပြည့်စုံအောင်အနည်းဆုံး5ပါးသီလအနည်းဆုံးဘယ်လောက်လဲ သူစေဒါသူတော်ဘာမပေးတဲ့ပစ္စည်းဒါအရေးကြီးတယ်။နော်မင်းဆိုတော့ခိုးတော်မခိုးဘူးအာရမသိမ်းတာတွေလုပ်တတ်တယ်။နော်၃သူများသားမယား၄အေးမုတ်သားမပြောရဘူးဂုံမတက်ရဘူးကြမ်းကြမ်းတဲ့စကားမပြောရဘူးတိမ်ရှင်းပေါက်ပြတ်တဲ့စကားမပြောရဘူး။ရှင်ဘုရင်ကပုံကြီးဆိုင်ရတယ်။ဘောပါလား။ငါ တေရေတေရဲ့မူရေတွေ့ဝေတတ်တဲ့ဘိန်ဘိန်ကစောလော်စာအရက်တောက်စာမူရေရောင်းဝယ်ဖောက်ကားခြင်းတခါတည်းပြည့်စုံပြောမှာတောက်တော့မတောက်ပါဘူးညတပြည့်တော့တောက်တော့မဟုတ်တဲ့သူတို့လာတောက်လို့ရောင်းတာပဲဆိုတဲ့ကောင်းလေးရှိသေးတယ်ဘောပါလားကြည်ရောကျင်းတတ်လားအဲ့တော့နှစ်ဘာနဲ့ပြည့်စုံရမလဲသီလနဲ့ပြည့်စုံရမလားနံပါတ်3ပရိစ္ဆာကံ၃ကဘာလဲ မိမိရဲ့အမှုတန်းအရာတန်းတွေကိုလုံလောက်တဲ့လာကရိခါထောက်ပံ့ပေးရမယ်ဟုတ်ပလားရိခါမလုံလောက်ရင်မလုံဘူးမလုံလောက်ရင်မလုံကြဘူးအဲ့တော့အခုဝန်ထမ်းတော်တော်များများအဂတိလိုက်စားတာမရှိဘူးလားရှိပါတယ်သူတို့မေးလိုက်ပါတယ်သနားပါတယ်ဒါလေးလည်းရှောက်ရှောက်မပြောကြပါနဲ့ကြိုးလည်းမပြောချင်ပါဘူးဒါတရားဟောနေလို့ပါနော်သူတို့ခင်ဗျာဘာလို့အဂတိလိုက်စားတာ မလောက်လို့ရတယ်ဟုတ်တာပေါ့ဒါလောက်လောက်ငါပြီးပါဘူးအဲ့တော့နောက်ဆိုးရကြရင်ကျုပ်ကတင်ပြမယ်အဲ့တော့ကျုပ်ကိုအခုသတင်းပေးလိုက်သမ်းပါအဲ့ဒီဝန်ထမ်းနေပါရင်ဘယ်လောက်ရရင်လောက်မလဲလို့ဟမ်လို့ကြတော့ဘယ်လောက်ရရင်လောက်ကိုကျင်တာပါပေါ့ဘယ်လောက်ပေးပေးတာတော့အဲ့တော့သူလမ်းစဉ်ရတော့လောက်အောင်ပေးရမယ်တဲ့အဲ့တော့ဘယ်လောက်ရရင်လောက်မလဲလို့မြို့တိုင်းပေးတယ် နံပါတ်4အစ်ဇဝံယိုသားဖြောင့်မတ်ရှင်ရှိရမယ်ဒါလည်းရှင်မင်းဆိုတာသာပြီးတော့တာမန်လူတွေထက်ယိုးဖြောင့်ဖို့လိုအပ်မလိုအပ်အေးယိုးသားရမယ်ဖြောင့်မတ်ရမယ်တိုင်းသူပြည်သားတွေပုံမှန်လည်းမကောက်ကြည့်ရဘူးမလှည့်ပြားရဘူးမိမိရဲ့လောက်ဖို့ကင်ပဲ့ ငူကြီးမရသင်္သာပတိတွေပေါ်မှာလဲမကောက်ကြည့်ရဘူးဟုတ်ပလားဖြောင်းမှတ်ဖို့လိုအပ်မလိုအပ်အဲဟုတ်ပြီမတ်တဝန်နံပါတ်5နံပါတ်5မတ်တဝန်အကြီးအကဲဖြစ်တဲ့အတွက်တာယာနုညံ့ပျော်ပြောင်းချူတာစွာပြောဆိုရမယ်ဘာလဲ အကြီးကဲကမျက်နှာကြီးနဲ့တခါတည်းမျက်နှာရှိခောက်ချိုးနဲ့လာသမျှဟောက်နေပြီဆိုရင်အဲ့ဒီအကြီးကဲဟာအလကားကောင်းမဲလို့သာမှတ်ထားလိုက်ဟုတ်ပလားသူပြစ်ကိုဖုံးခွဲဖို့ရင်နောက်သူ့မှာရှိနေတဲ့ပညာဉာဏ်နေပါမှုရဲ့ကြောင့်အောက်ကလူတွေကိုဟောက်စားခြောက်စားဟုတ်ပလားအကြီးကဲမှန်ရင် မိမိရဲ့လက်အောင်ငယ်သားအပေါ်မှာနူညံ့ပျော်ပြောင်းချိုးသားစွာပြောဆိုရတာဒါမင်းကောင်းမင်းမြတ်တို့ရဲ့ကျင့်စဉ်မင်းစုံမင်းညစ်ဆိုရင်ပြောင်းပြန်ကျင့်တယ်လို့မှတ်ထားလိုက်ဟုတ်ပလားနံပါတ်ဘယ်လောက်ရှိသွားပြီလို့၅နံပါတ်6ချိုးကျန်စွာကျင့်ရမယ်ဘယ်လိုကျင့်မင်းဆိုတာတိုင်းပြည်ရဲ့အရှင်သခင်တိုင်းပြည်ရဲ့ခေါင်းဆောင် အဲ့တော့ခေါင်းဆောင်ဖြစ်တဲ့ပုဂ္ဂိုလ်ဒီတိုင်းပြည်ရဲ့ဘန္တာကိုအလွဲသုံးတာဘယ်လို
တော့တော့တော့မယ်မတော့တဲ့နာကိုမတော့မကုံတဲ့နာကိုမကုံအောင်စောင့်ရှောက်ရအောင်ဟုတ်လားမိကောင်းမိမြတ်တွေရှိတဲ့တိုင်းပြည်တွေမှာအခုဦးစင်းတို့ဆွီဒင်တို့နော်ဝေးတို့ဒိန်းမတ်တို့အစရှိတဲ့တိုင်းပြည်တွေယူရိုပ်လေတဲ့အမေရိကလေတဲ့ဩစတြေးလျလေတဲ့ဦးစင်းတို့သွားတော့နော်ဝေးနိုင်ငံဒိန်းမတ်မိုင်ဒိန်းမတ်နိုင်ငံနော်ဆွီဒင်နိုင်ငံသူတို့အပြိုင်ဆိုင်ကြီးညာထားကြတယ်နော်ဝေးရဲ့ဗာဂျီညာလဲဆိုတော့သူတိုက်သူပြည်သားတွေကအသက်80မှာပြင်ဆင်ပေးတာကိုမချိနဲ့လို့တဲ့ဆန္ဒပြ80မှာပြင်ဆင်ပေးတာနော်အဲ့ဒါမချိနဲ့လို့ဆန္ဒပြတော့တိုက်ကြီးရမဟုတ်ဘူးငါတို့မှာပန္နာတွေပြည့်နေပြီမင်းတို့တိုက်ကြီးကပြည်လုံးဘာအလုံးမှမလုပ်ဖဲနဲ့နေ့စဉ်ကျင်ငါးဘွဲ့ဟိုတယ်ပေါ်မှာတနေ့တာကုန်ကြစိတ်ရိတ်တိုင်းကြိုက်သလို၃ဆောင်ခံစားပြီးနေနှစ်နေရာကျွေးထားနိုင်တယ်တဲ့တိုင်းပြည်ပန္နာကသူတို့များကြီးညာလိုက်တာဒါတို့မြန်မာနိုင်ငံအစိုးရလွှဲတာဘတ်ဂျက်နိုင်ငံတော်ဘတ်ဂျက်ကျန်တဲ့ကျွေးနေပြီလို့စကြလီစားတယ်ဘင်းတို့ဘာလုံးမမလုံးပဲနေတဲ့စီးစိမ်ခံနေနှစ်နေရဆွေးနိုင်တယ်တော်တော့တဲ့80ခုဆိုတော့မလို့ရဘူးတဲ့ငါတို့အလုံးလုံးနိုင်သေးတယ်ငါတို့86နှစ်တိလုံးမယ်တဲ့အဲ့ဒါသာနာပြလို့လွတ်တော်မှာမဲခွဲဆုံးပြတယ်အခု83နှစ်မှာအတည်ပြုထားတယ်မင်းတို့ဗမာပြည်က50ကျော်တာနဲ့မကောင်းတော့ဘူး60ပစ္စည်းယူရတော့မပစ္စည်းရတော့မပစ္စည်းလေးရအောင်မေးလုံးနေတာစိတ်ပါလက်ပါမဟုတ်ပင်စင်လေးရကနေမလို့မေးလို့တူးတဲ့အောင်ပါဒီတိုင်းအိုးပြောပြောခုလေနောင်လေဘယ်တော့မှညငါမပိုင်ဘူးကိုမော်တာနေကြရတော့ကောင်းပြီအဲ့တော့တပန့်ချိုးကြံတက်ဖို့လိုအပ်မလိုအပ်အဲ့တော့မင်းဆိုတာသုံးကျင်တိုင်းသုံးဖြုံးကျင်တိုင်းဖြုံးလုံးလို့မြားဘူးဟိုဦးနေဝင်းကြီးလို့ပြောတာပါနော်မြင်ပွဲလောင်းလိုက်သူများဂျာမနီသွားပြီးတော့တောင်ကစားလုပ်လိုက်နော်နယ်သလန်သွားပြီးတော့ပျော်ဝဲစားထွက်လိုက်တဲ့ဦးနေဝင်းကြီးပြောတာပါနော်အဲ့လိုမျိုးရှောက်ပြီးဖြုံးလို့မရဘူးကောင်းပြီ now အကောဒံအမျက်မထွက်ခြင်းလေပါလေလေမင်းကောင်းမင်းမြတ်မှန်ရင်မျက်မထွက်ရဘူးတိုင်းသူပြည်သားဆိုတာသူ့ရဲ့လက်အောက်ငယ်သားတွေဟုတ်လားအဲ့တော့ဒီတိုင်းသူပြည်သားအပေါ်မှာရေဝဲသားကဲ့သို့မေတ္တာတရားထားပြီးတော့ဆက်ဆံဖို့လိုအပ်မလိုအပ်အဲ့တော့ဘယ်လိုမှုကိစ္စမျိုးပဲကြုံကြုံဘယ်လိုလောကရံမျိုးပဲကြုံကြုံရှင်ဘီရင်သည်ဘာလို့အမြဲမထွက်ရဘူးလက်ချက်ရှိသွားပြီခொနှစ်ချက်နံပါတ်၈အဝိဟိန်သာတိုင်းသူပြည်သားတွေကိုဘယ်သောအခါမှမနှိပ်စက်ရဘူးလေဘာလို့လဲကျင်းလာမင်းကောင်းမင်းမြတ်မှန်ရင်တိုင်းသူပြည်သားကိုဘယ်တော့မှမနှိပ်စက်ရဘာလို့မနှိပ်စက်တဲ့မင်းတွေ့ဘူးလားဟေးမတွေ့ဘူးလေတွေ့အောင်ရှာရအောင်နံပါတ်၉ခန္တီသီးခံနိုင်ရမယ်ဘာလဲလဲရှင်မောင်ရင်ကဲ့ရဲ့ခြင်းဆိုတာရှိမရှိရှိလောကမှာပညာဓာတ်တည်ကြီးနေတာမဟုတ်တဲ့အတွက်နော်ပညာမဲ့များလဲများစွာရှိနေတဲ့အတွက်ဝေဖန်ချက်တွေဟာမှားသည်လည်းရှိမယ်မှန်သည်လည်းရှိတယ်အဲ့တော့ရှင်းမွန်သည်ဖြစ်စေကဲ့ရဲ့သည်ဖြစ်စေသိခံနိုင်ဖို့လိုအပ်မလိုအပ်အချွေရန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေဟုတ်ပြီနော်အဲ့တော့လူတွေမှာရှင်းမွန်ခံရတဲ့အချိန်ကောမရှိဘူးလားအဲ့တော့ရှင်းမွန်ခံရတဲ့အချိန်မှာဘယ်လိုစိတ်ထားမလဲမြောက်ပေးတက်အောင်ကအဲ့လိုလားရှင်မွန်ခံရတဲ့အချိန်မှာဘယ်လိုသိခံသူမင်္ဂလာရှာရှိတယ်သူကအကြောင်းအရာတစ်ခုကိုလွယ်လွယ်နဲ့ရက်တံပြစ်တတ်တယ်လို့မဟုတ်နိုင်နိုင်ချွတ်ချွတ်တဆုံးထိသိအောင်လုပ်ပြောရှင်မွန်ခံရတဲ့ခေဘယ်လိုဘယ်လိုဘယ်လိုစိတ်ထားနဲ့သိခံမင်းရှင်းမခံရတာမေတ္တာကြီးထားအောင်ရှင်းမခံရတော့ငကိုကလည်းပြုံးနေပြီလားဟမ်
တော့ရုပ်ဆိုးတဲ့လူဖြစ်မလို့လှလာတယ်တော့ဆိုပြုံးလို့ကိုကကိုကြီးခေါ်နေထော်နေမှသိရတယ်ပြုံးနေတာမှတ်ထားချီးမွမ်းခံရပြီဆိုရင်ဩလူအများချီးမွမ်းလာရင်ဒီချီးမွမ်းတာဟာငါ့အတွက်တာဝန်ပဲချီးမွမ်းခြင်းနဲ့ထိုက်တန်အောင်ငါတာဝန်ကျေရမယ်ဆိုတဲ့စိတ်ထားမျိုးထားရှင်းလားသဘောပေါက်သလားသီခံသီခံဆိုတာသီခံတာဥမဥပြုဘယ်လိုသီခံဆိုတာဘာလို့သီခံမလဲဘယ်လိုသီခံမလဲဘယ်လောက်ထိသီခံမလဲအဲ့ဒါမနဲ့ပြန်မေးမယ်ဒီကရှင်းပြန်ခဲ့ကြသီခံဆိုတဲ့သကလုံးကြားဘူးလားကြားတာကြားဘူးလေဘာလို့သီခံမှာလဲဘယ်လိုသီခံမှာလဲဘယ်လောက်ထိသီခံမှာလဲရှားကြီးရှင်းတော့အခုချီးမွမ်းခံရရင်ချီးမွမ်းခံရတာဟာကိုယ့်ကိုဘာလို့တတ်တာဝန်ပေးလိုက်တာသောပါဒလားကဲ့ရဲ့ခံရရင်ပေါ့ကဲ့ရဲ့ခံရရင်တတိပေးလိုက်တာလို့မှတ်ပါဘာဖြစ်လဲကဲ့ရဲ့ခံရတာလေကိုယ့်ရဲ့ချွတ်ယွင်းချက်ရှိနေလို့သူများအပြစ်ပြောနိုင်လောက်သေးတယ်လို့ဆိုရင်ကိုယ်မှချွတ်ယွင်းနေသေးလို့လားမှတ်တာလူတကာအပြစ်ပြောနေပါရဲ့သားနဲ့ကိုယ့်ကိုယ်ကိုမမှားဘူးလို့ခံနေရင်ဘယ်တော့မှလမ်းမှန်မှုရှင်းလားသဘောပေါက်သလားအများကပြောနေပြီဝေဖန်နေပြီဆိုရင်ပြစ်တင်ကြည့်ရဲ့ရှုံချနေပြီဆိုရင်ကိုယ်မှမရှိနေဘူးအားနေချက်ချွေရင်းချက်လိုအပ်ချက်ရှိနေပြီအဲ့တော့ကြည့်ရဲ့ခံရရင်ဘယ်လိုခံရမလဲတတိပေးနေပြီငါမှအမှားရှိနေတယ်ဟုတ်ပလားချီးမွမ်းခံရရင်တော်ဝင်ပေးနေပြီလို့ခံယူပြီးတော့ခံတီဆိုတာအဲ့ဒါပါပဲချီပင်ကြီးကတော်လိုက်တာလို့ပြောလေလေတာဝန်လေးကြီးလာတယ်ရှင်းလားအလုံးသဘောပေါက်ပြီလားဘယ်နှချက်ပြီးသွားပြီနံပါတ်30မင်းကောင်းမင်းမြတ်တို့မြည်ဒီမှာအဝိရောဒနံဘယ်သောအခါမှတိုင်းသူပြည်သားတို့ရဲ့အလိုဆန္ဒကိုဆန့်ကျင်ခြင်းမပြုရဘူးရှင်းလားတိုင်းသူပြည်သားလူအများရဲ့ဆန္ဒကိုဖြည့်ဆည်းပေးနိုင်အောင်ကြိုးစားတကယ်လို့အဲ့ဒီဆန္ဒဟာမှားနေတယ်ဆိုရင်တော့တဲ့ပေးရနှိပ်စက်ခြင်းညှဉ်းပန်းခြင်းပြစ်ဒဏ်ပေးခြင်းမပြုရပါဘူးပြည်သူဆန္ဒကိုဘယ်တော့မှလစ်လူရှင်းသလားအဲ့လိုမင်းမျိုးတွေ့ဘူးလားရှာရဟုတ်ဗလားအဲ့တော့မင်းကျင့်တရားဘယ်နှပါလဲအဲအဲ့တော့10ပါးနဲ့အညီအားထုတ်တဲ့ပုဂ္ဂိုလ်မှမင်းကောင်းမင်းမြတ်အဲ့ဒီမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကကောသလမင်းကြီးသင်ငါဘုရားကဲ့သို့လမ်းညွန်တဲ့ပုဂ္ဂိုလ်ရှိနေလို့အမှန်တရားကိုဆုံးဖြတ်နိုင်တာဘာမှမဆန်းဘူးတဲ့သာသနာ့ဘတစ်ချိန်တုန်းကဗာရာဏသီပြည်မှာအဲ့ဒီမှာလေဘာရဏသီကြီးမှာပြမ္မဒမင်းကြီးအုပ်ချုပ်တယ်အဲ့တော့အဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့အလောင်းကပြမ္မဒမင်းရဲ့သားဖြစ်ခဲ့တယ်အဲ့တော့ပြမ္မဒမင်းကြီးရဲ့သားဖြစ်ပြီးတော့ပြမ္မဒမင်းကြီးအလေနဲ့16နှစ်အရွယ်ရောက်တက္ကသိုလ်သွားပညာသင်ပညာရေးစုံလာတဲ့အခါပြန်လာတော့အဖေဖခင်လောက်တဲ့ပုဂ္ဂိုလ်ကသူ့သားတက္ကသိုလ်ဘွဲ့ရပြန်လာပြီတိုင်းပြည်အုပ်ချုပ်နိုင်တဲ့အစွမ်းရှိပြီဆိုတော့တခါတည်းရှင်မင်းထီနန်းစည်းစိမ်ပေးလိုက်လွှဲပေးလိုက်လွှဲပေးလိုက်တော့အဲ့ဒီသူ့လက်ထဲကိုထီနန်းရောက်တဲ့အချိန်ကစပြီးတော့ဒီဗာရဏသီမင်းဟာမင်းကျင့်တရား10ပါးနဲ့အညီအုပ်ချုပ်တယ်။ဗာနဲ့အညီမင်းကျင့်တရား10ပါးအဲ့တော့အဲ့ဒီမင်းကျင့်တရား10ပါးနဲ့အညီအုပ်ချုပ်ဆိုတော့မင်းကျင့်တရား10ပါးမှာနံပါတ်1ကပါလဲဒါနံပေးလူချင်းဆိုတော့သူဘယင်ဖြစ်တာနဲ့မျိုးရိုးလေးပဲအရှိအနောက်တောင်မြောက်လိမ့်မုံတိုင်းပြည်အလေကောင်မှာမန္တတခုမျိုးရိုးလေးကောင်မှာမန္တ၄ခုနန်းတော်ရှိမှမန္တတခုအလုံးမန္တ၆ခုထိုးမန္တဘလောက်ခုထိုး၆ခုထိုးပြီးတော့တိုင်းသူပြည်သားမရှိနွမ်းပန်းဆင်းရဲသားတွေအတွက်လိုအပ်တဲ့အထောက်ပံ့အကူအညီအကုန်လုံးလိုအပ်တာအကုန်ပေးလူဟုတ်ပြီနော်နောက်ပြီးတော့မင်းကြီးတရား၁၀ပါးနဲ့ကြီးတိုင်းသူပြည်သားတို့ရဲ့ဆန္ဒကိုမဆန့်ကျင်ပဲဓမ္မလမ်းကြောင်းတက်မှတ်စွာအုပ်ချုပ်ခဲ့တဲ့အတွက်ဗာရာဏသီမင်းကြီးရဲ့တိုင်းပြည်မှာသာယာဝပြောပြီးတော့
Belau mian yang jenuh adalah sura. Tiada yang lima, amu masyiral. Tiada yang wanan leha. Cai biru alaba, dalaba, apian lampio. Tiada yang suinui bi tiada yang yang doma amu. Siapa? Tapi, ini meha. Mengau memialu. Solo, jangan bejalan. Dia kau dengan apa lagi? Pemenga, bohumnya telen, dalih, pare? Pemenga, bohumnya telen tu, biar ke udah, biar ke ini dah. Menda mana ramu sih neno? Ero, pada nanti menga, ada lu, oh solo. Tapi, emadan nyengjan biro daya wabiore. Alu mana di madam wa alu kame pogo masih dalam pelarai. Tiada ye yang di ma amu kita lawa siro. Masih lo siapa yang ngah tu tangi, jaga aja ni la lah. Jangan mu jauh tiada dia jauh, no jauh yang biro nyengjan ni jalan lah. Tapi ngah tu go bahwe ban ni dalam lo siap. Yoga bisongan, faham? Aku nyengjan ni bawa, amu mesti bawa ulo tenai jongne, bayau tu kan memiu mahu, faham tak? Aku tenai le xiao luo bai ji biro, ah mian lebi mian lebi, so bi chan la le jadi biji bawa biao kau mulo gua, kau kau siapa dong siro? Siapa no? Ada sehingga macam ni le memahu, mengau memiap siro, letui kau kau lagi songan me, so yoga ya tadi ni le cut. Pada tu, hobi. Nampak mana bang? Kau telah main, faham le? Kau telah tanggu, oh cute. Kau telah main, tu nama mereka bangli kalu kore. Hello, malu lu yang kau telah main tu lah, mana? Faham no? Kunaga biar mana main ye? Kau telah main. Kau telah main kalau tu time jigo, benci dia sebane lu suya mebole. Aku beli lah tu time biji ko, aduh lupa tanya apa biar orang lupa cari lah. Tu kalau senen nama lu, aku beli lah. Ya cari dene, cuy. Kau beli. Elok siapa yang nampalu ha? Time bi nyengjan ni lu. Di time bi aman lagi nyengjan nala, acau dia dia jang acau yang beli lah nyengjan ni nala. Elok turu ye kue ya mah, time tu kita ni ya biasa kah aman aku tiba tu, tau lah ye cuy. Kau selalu dalam kurang dua orang. Kau selalu yang bahagia dengan tuh mampu. Enak kurang dua bisu dan jaro ke kini jaro si ni nabi mulu turu epiolai me. Mena pasu dan ye neza yang dua le. Para nanti ne kau dalam neza neza along lima turum ni yang sah dua jaro tahun dan suji tu kujar lego awen. Ya thalan thalan zaman si je si mampu. Mena pasu mana? Kau bina? Time me cepat kali Mei ya thalu mesti jauh, nampak cepat kali Mei ya thalu mesti jauh. Eh, langgal eh ya thalu senjata we mau dah siro, nasi cecai sone, sone cepat ya thamu ne cepat ya thamu hey peja sobiro, apian lah, biore segane, miao mingu lampe biya me taya, nasi masak naja. Eh, di nape baru pun miao lelu. Sungguh saja nak boh, tuh apa lah? Di ni lo, kebiasaan rumah, ya kene dia pernah balik, cawbah, ya kene dia cawbah ni mah, di, ya tuah piah tadana ni mah jom lah, jom no aku tadana wanwe yaku luah meluah, ya tuah piah pun lah, apian loga pun dia yang ni, kau ni tai milu pialu, kau ye ni mah betul semua ya. Orang payah payah bermabuyan. Ye ni mah mabuyan macam, ngaruh tadana payah ni tuh belu belu. Ni kemarau tuh, nahlai aw payah dia aku khanai zaman si dia pukul ni tuh belu. Tahu, alam mami ada mesi mah, time mah, lupa macam si. Orang aku di time di di data mah, arya segitu ni lo, si. Tapi kemarau wo arya macam ni gula. Arya putu ego ngomu ya ni gula. Hobi, nama ni.
อินทรีย์ไม่ชั่วยืนในปู่มามั่นเนี่ยจุ๊บไว้มาทําไปบ่มาปู่เนี่ย don't worry เนาะอินทรีย์ริเค้าเนี่ยรู้สักกุตอดกานะอินทรีย์ริก้าวเหยล่ะเออกูเตียาโหជីๆเลนๆนายได้ล่ะนาหอจ้าล่ะเมียเสียหอเปลี่ยนล่ะสิทธิ์เสียหอตะคาได้มัดนายเหยล่ะเอ้มัดนายปี้ดาบ่เว้ยดิบักก็ท่องใต้พิ้นอะได้ปู่กูเมียนป่าเลยล่ะเอ้นสารุสารุสารุนอกซ้องก็ กุตุโหลจินเนี่ยสิทธิ์ก็ชื่อจ้ะล่ะงาเว้ยပြောตัวไล่มั้ยเนี่ยโหลมาไม่ได้มันจะเช็ดโดเน็ตแสนจะเปลี่ยนเปลี่ยวเปี่ยวมาไม่ปูเนี่ยเนาะเข้าไปเนาะเออกูเค้าเหมียวมาคันนาบันนะบ้าเอ้ยอาจารย์ช่วยยุติยาเนี่ยไอ้ยุคนั้นน่ะบ้ากูป่ายมั้ยล่ะไม่ป่ายครับเมียก็เมียล่ะกูตันเตียเหลแก่จ้ะล่ะติแก่โหลล่ะไม่ติแก่โหลไม่ติล่ะก็ ဝိဒ္ဓါဆိုတာပညာရှိခြင်းလားပညာမဲ့ခြင်းလားမှတ်ထားပါပညာမဲ့ရင်အလုံးစုံဆုံးရှုံးမယ်ပညာရှိရင်အရာရာပြည့်စုံလေးမှတ်ထားပညာမဲ့ရင်အလုံးစုံဆုံးရှုံးမယ်ခင်ဗျားတို့တစ်ခုမကျန်ဆုံးရှုံးခဲ့ပြီးပါပြီအသေးစိတ်မပြောပါရစေနဲ့လွတ်လပ်ရေးအပြည့်ဝရမှာဒါတွေဆုံးရှုံးတာဟဲ့လို့ခေါင်းခေါက်ပြီးသာပြောမယ်အာတိအာတာကောင်းတယ်ဟုတ်ပြီနော်ပညာမဲ့ရင်အလုံးစုံဆုံးရှုံးမယ်ပညာရှိ
ံခမရတို့ပိုင်သလားမြဲသောတရားလားမမြဲသောတရားလားသိရင်ကိုတော့ပါပါအေးအဲ့လိုလို့ကြအောင်လေဘာမှမပိုင်ငါပါဆက်ဟောအောင်ဘာပါမလို့ကိုယ်တော်အကုသို့ဒီနေ့ဟောတဲ့တရားနဲ့အညီပြန်ပြင်မယ်ဆိုရင်ကိုယ်ဆောင်ထားတဲ့တရားပဲပါမယ်မှတ်ထားသိရင်ကိုတော့ပါပါမလဲရှင်းလားအဲ့တော့ကိုယ်အတွက်အကျိုးပြုမဲ့တရားကိုဆောင်နိုင်ဖို့လိုအပ်မလိုအပ်အဲ့တော့ဆောင်အောင်မဲ့တရားဘယ်နှပါလဲအဲခုကြမှာဖြေလိုက်ဘယ်နှပါလဲဘာလေးလဲသီလတရားဘယ်သူတွေဆောင်အောင်ပါအဲ့မလို့ဘယ်လိုကိုယ်ရင်းမင်းနေမလို့နဲ့တော့ဘယ်သူတွေဆောင်းမှာကျေနပ်ပြီလားအဲ့တော့ကြည့်လိုက်တော့တကယ်ရှိတာယုံနေအဲ့ဒီယုံနာနဲ့ငါတို့ရှာနေကြတဲ့၅ပါးအာယုံကာမဂုဏ်စည်းစိမ်နေမရှိဘူးလားအဲ့ဒီစည်းစိမ်တွေရောကိုယ်ပိုင်သလားယာဓုရောပွဲဓုဂုံဓုတွေရောကိုယ်တကယ်ပိုင်တာကသီလသမာဓိကျေနပ်သလားဒါပြင်အဲ့ဒီတရားဆောင်နိုင်အောင်ကြိုးစားဖို့လိုအပ်မလို့啊ဆောင်နိုင်ဖို့အတွက်သတိထားဝရိယစိုက်ပညာနဲ့ရှိပြန်ပြောရှိတာယုတ်တရားနဲ့အားလုံးကဖြစ်ပြီးရဲ့ကဲဖြစ်ပြီးပြတာပါသစ္စာသိတဲ့ဉာဏ်ကသိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုင်းအေးကဲဆိုသစ္စာ၄ချက်တပြိုင်တည်းကိုင်းမှသာလျှင်တန်လျာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမိတ်မလေးရောမပေါ့စားသောသတိမလျှော့သောဇွဲလုံးလားဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကကျွတ်လွတ်ထွက်မြောက်နိုင်ရေးအတွက်အမှန်အကျိုးရှိတဲ့တရားအစစ်တရားအမှန်ကိုကိုစီကိုငါကိန်းအောင်အားထုတ်ကြလို့တိုက်တွန်းရင်းနဲ့နားကြစို့